အားလုံးပဲမင်္ဂလာပါညဘုံမြင့် channel မှာကြိုဆိုပါရစေဒီနေ့မှာတော့ဆရာကြီးရွှေဦးတောင်ရေးသားထားတဲ့စုံတော့ဥဆန်ရှာပေါင်းချုပ်စာအုပ်ထဲမှာ boundary land လူတတ်မှုရဲ့ဒုတိယပိုင်းကိုဖတ်ပြပေးခြင်းပါတယ်ဒုတိယပိုင်းကန္နာယခရီးအိန္ဒိယပြည်ကြီးဒီကကဘာပေါ်တွင်အမြင့်ဆုံးသောတောင်ထော့အနေဆုံးသောဌာနအေးဆုံးသောနေရာအပူဆုံးသောနေရာမိုးအများဆုံးသောနေရာမှစ၍အနက်ဆုံးသောတော်ကြီးအကြီးဆုံးသောမြစ်ကြီးအင်းကြီးအိုင်ကြီးကန္နာယာကြီးတို့ဖြင့်လိုလီသေးသည်မရှိရအောင်စိတ်ငါစုံလင်စွာတည်ရှိသည့်အတွက်ကြောင့်ကပိုက်ဆောင်ကဘာကလေးဟူ၍ပင်ပထဝီဆရာကြီးများမှဲ့ခေါ်ခဲ့ကြပူလီသည်အိန္ဒိယပြည်၏အလယ်ဘဟုတွင်တည်ရှိသောရာဇပုတ္တနနယ်အတွင်း၌ကျောင်းမတ်ဖွယ်ရာသောတဲကန္နာယာကြီးတည်ရှိ၏တဲကန္နာယာဟိုသည်မှာနန်စီဝီဒိန်ဒရိရှိသောကြောင့်တသဝါကောင်မျိုးကိုမဆိုထားပြီရုပ်စီဝီတိန်တရေဆောက်ရသည့်မြက်ပင်တစ်ပင်စသည်တို့သည်ပင်မတည်နိုင်ပဲအသက်ဟူသည်များရှင်းရှင်းကြီးကင်းကွယ်သည့်အပြင်မြည်သည့်အရက်ဒေတာနှင့်များမတူအောင်အတန်အလင်းကင်း၍အမဲထာဝရတိတ်ဆိတ်ချင်းကြီးမကတိတ်ဆိတ်ရကကြောက်မတ်ဖွယ်ကောင်းတီတာလင်ဖြစ်ချေ၏တနေ့တစ်နိုင်ရင်းတဲကန္နာယအတွင်းတွင်နေမင်း၏အပူရှိန်သည်အထက်ကောင်းငင်မှမထောက်မညာရက်ဆက်စွာဖြန့်ဖြူးကျဲသွန်လျက်ရှိစဉ်ဇေယဒုပ္ပလဖုံးလေးရှိသောလူကြီးတယောက်သည်အထုပ်ကြီးတထုပ်ကိုပခုံးပေါ်တွင်ထန်းလျက်လမ်းစာလမ်းနာမမြင်သောကန္နာယခရီးတစ်လျှောက်ပင်ပန်းကြီးစွာရှောက်လျက်ရှိ၏အရှိအနောက်မြောက်စသောသုံးမျက်နာတို့တွင်မျက်စိတစ်စုံတိုင်အောင်တဲပင်ကြီးပကတိတောင်မရှိတောမရှိဖြစ်နေရာတောင်ဘက်မျက်နှာ၌မူကားကြောက်ဆောင်ကြီးတစ်လုံးသည်ပေပေါင်း300ကျော်400များမြင့်သည့်တိုင်အောင်ကောင်းဝင်သို့ထိုးရိုက်တက်နေလေ၏ခရီးတဲ့သည်ယင်းကြောက်တောင်ကြီးသို့ရှေးရှုတူရှုရှောက်လာခဲ့၍အနီးသို့ရောက်သည်နှင့်တပြိုင်နက်ပခုံးပေါ်မှအထုပ်ကိုကြောက်တောင်၏အရိတ်တွင်ချကအမောပန်းဖြေဖို့ပြင်ဆင်လေ၏အထုပ်သည်မြေပေါ်သို့ရောက်သည်နှင့်တပြိုင်နက်လှုပ်လှုပ်ရွရွဖြစ်လာ၍တစူသောအပေါက်မှဦးကောင်းကလေးတစ်လုံးပြူထွက်လာပြီးလျင်ဘိုးဘိုးရေငတ်တယ်ရေပေးပါဟုတောင်းလေ၏နောက်တခဏ၌အထုပ်သည်ပြေးသွားပြီးလျင်ငါးနှစ်သမီးအရွယ်ကန်းရှိကလမာကလေးတစ်ယောက်သည်အထုပ်အတွင်းမှထွက်လာ၍ခရီးတဲ့ဤရင်ခွင်ထဲသို့ပြေးဝင်လေ၏ဘူဘူကလည်းရေပေးပါဆိုမကြဘူးလားဟုရင်ပတ်ကိုအသာတကြီးထုရတောင်းလေရာခရီးတဲ့ကအေးအေးပေးရမယ်ငါမီးပေးရမယ်ဟိုးရှေနာရောက်တော့တောက်ရမယ်နော်ခဏနေအောင်ခုငါမီးကလေးကလိမ်မာသားနဲ့ဟုဦးကောင်းကလေးကိုပုတ်ရင်ချော့မော့ပြောဆိုလေ၏ထိုအမေးဖိုးသည်ကလွန်ခဲ့သောတလားကြော်လောက်ကတဲကန္နာယကိုဖြတ်ကူးရန်ထွက်လာခဲ့သောခရီးတဲ့20ကြော်များအနက်မသေးမပြောက်ကြံရစ်ခဲ့သောခီးတဲ့နှစ်ယောက်ဖြစ်၏ယင်းခီးတဲ့တစုသည်စားနေရိတ်ကပြည့်စုံစွာနှင့်ထွက်ခွာလာခဲ့ကြရမှာကန္နာယအတွင်း၌ရံဖန်ရံခါတိုက်ခတ်တတ်သောလေဘူးကြီးတိုက်ဝှေ့သည်တွင်ပါသမျှသောရေအိမ်များသည်ခန်းချောက်ကြကုန်လေ၏ပထမ၌ကလအုံများကိုတက်၍ဝမ်းပိုက်ထဲမှရေကိုထုတ်ယူတောသုံးကြရ၏ကလအုံများကုန်ပြီးနောက်ရေရှိသော Oasis ခန်းသို့ခြေချင်းလျှောက်ကြပါတော့လေမျက်စိလည်းလမ်းမာ၍စခန်းသို့မရောက်နိုင်ပဲရင်ငတ်မတော်ဝေဒနာနှင့်တနေ့လျင်၃ယောက်၄ယောက်စသဖြင့်တည်ဆုံးခဲ့ရာနောက်ဆုံး၌မြေဖို့၂ယောက်တို့သာလျှင်ကြံရှိခဲ့လေတော့၏အခြားလူများတည်ဆုံးကုန်ပါလျက်ငါးနှစ်သမီးအရွယ်ကလေးတယောက်မျှကြံရစ်နေရခြင်းမှာအကြောင်းဤသို့သည်ကလအုံများကိုတပ်ဖြတ်စဉ်ကရာသမျှရေများကိုအတွက်ကြဝေငှထားလျာအဘိုးဖြစ်သူမှာတသက်ပတ်လုံးချိုးချုံစွာစားတောက်နေထိုင်ခဲ့ဘူးသောတောမိုဆိုးတယောက်ဖြစ်ရကမိမိအတွက်ရေကိုအနည်းငယ်များအာဆွတ်ယုံလောက်သာတောက်ပြီးလျှင်မြေကလေးကိုသာတိုက်ကျွေးခဲ့၏တို့ဖြစ်၍ကလေးမ၏မိခင်နှင့်တကွအခြားခရီးသည်များမလိုက်နိုင်ပဲကြံရစ်နေခဲ့ရစေကမူမြေဖို့နှစ်ယောက်တို့မှရေတွေ့လူတွေ့ညာသဘောထားနှင့်ဆက်လက်လှုပ်ရှားသွားလာနိုင်ကြခြင်းဖြစ်ပေ၏အဘိုးဖြစ်သူမှာအသက်50ကျော်60နီးပါးကလားလူမျိုးတယောက်ဖြစ်၍ဂျုံလီကြစ်လစ်သောကိုအင်ကတင်းမှကြန့်ခိုင်သောအသားအရည်ခတ်ထန်မောက်မှသောစိတ်နေသဘောထားစသည့်အချင်းရာတို့နှင့်ပြေဆုံးသူတယောက်ဖြစ်သည်ဖြင့်မုတ်ဆိုးပီတာလှသည်ဟုဆိုထိုက်ပေသည်မြေကလေးသည်အလွန်တရာရေငတ်ရှာလျက်နှင့်ရေမတောက်ရသည့်အတွက်ကြောင့်ငိုမဲမဲဖြစ်လာရာတွင်အဘိုးဖြစ်သူသည်မောင်းချထားတစ်ချောင်းကိုထုတ်၍လက်မောင်းကိုလှီးဖောက်လေ၏ငေါင်းငေါင်းပန်းထွက်သောသွေးများကိုမြေကလေးအားဆုပ်စီသောအခါမြေကလေးသည်ပထမယွန့်ဟန်ကြောက်ဟန်လက္ခဏာနှင့်တွန့်ဆုပ်လျက်ရှိ၏တို့ရာတွင်ရေငတ်သောဝေဒနာကြောင့်အလွယ်တကူနှင့်ပင်အဘိုး၏စကားကိုနားထောင်ရှာ၍လမောင်းကိုစုပ်လေ၏အနေငယ်များအာသာပြေလက်တော်မြေကလေးသည်ငိုင်မြင့်ရာမှအိပ်ပျော်သွားသဖြင့်မြေဖို့နှစ်ယောက်တို့သည်က
Chao Tong yi yi twin tiao go tiao paka, ape pyo cha ya sha le tri. A ke yue a phoji di, na yi to wa kham ya ape ma pyo de be, sat la sao ji ni mi so ba le, wei lan do a yan ma, myu mong ta thong nong tha le shi di go twei myin cha ya be le mi. Yin ge do myu mong mya tha chwa ya chin ma, a cha chaung ma hou. Ya bang mya swa do khyi de au ji ta au, kan na ya khyi go phyat tan twa la le shi do chaung phit be yi. Sangamani kan cha lat do, she dong ma khyi twa do khyi de 20 kan lo di. မြင်းကိုစီနှင့်ချင်းကပ်လာကြရာနောက်ဆုံးမှခီးတဲ့ပြားမှာဒိုခါ၌အဝေးတွင်မိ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 များသာမြင်နိုင်သေးသည်ကိုထောက်ချင်းအားဖြင့်မြေမြလောက်ရှေလျားမြောင်များသောခီးတဲ့တန်းကြီးဖြစ်ကြောင်းခံမှန်းနိုင်လောက်ပေ၏။ဤဆောင်ခီးတဲ့20ကန်းတို့သည်ကြောက်တောင်ရိတ်တွင်အိပ်ပျော်လျက်ရှိသောမြေဖို့နှစ်ယောက်တို့ကိုတွေ့မြင်ကြရသောအခါအလွန်တရာအံ့ဩကြကုန်လေ၏။တချို့ကလည်းမြင်းပေါ်မှာဆင်း၍အဖိုးကိုလှုံ့နှိ
အံအောချင်းထပ်ပင်နှစ်စာတိုး၏အံအောမိသည်ကလားကြီးသည်မျက်စိကိုပို့ရင်ငါသည်ရေငတ်သောယောဂာနှင့်တည်၍မြည်သည့်ဘုံကိုဆောက်ရောက်နေခြင်းဖြစ်လေသနည်းဟုတွေးတောမိဟန်ရှိ၏ခီးသည်များခြေချင်းတချို့မြင်းနှင့်တချို့ကလတ်အုံများနှင့်တချို့တတိတသန်းကြီးကန္နာယခီးကိုဖျက်တမ်းလျက်ရှိရာဒေးချင်းဆိုသူများတီးမှုတ်ကခုန်သူများကလည်းတပြောတပါးကြီးခီးသွားကြကုန်၏ကလေးငယ်များနှင့်အဖိုးအိုအမေအိုများမှကလအုံများ၏ကြောကုန်းထမမညောင်းမညာလိုက်ပါလာကြလေရာအရွယ်ကောင်းယောက်ျားမိန်းမများမှမူကားခြေလင်းခီးဖြင့်သာလျင်စကားပြောကတေးဆိုကဖြင့်စူညံစွာလျှောက်လာကြလေ၎င်းတို့အနက်အသက်အရွယ်မကြီးသေးပဲမြင်းစည်း၏လိုက်ပါလာသောသူများမှမူဒေသအလျောက်လူကုန်တန်များဖြစ်ကြဟန်တူပေ၏ရင်းကဲ့သို့လူအမြောက်အများစုယုံခီးသွားကြခြင်း၏အကြောင်းရင်းမှာအိန္ဒိယပြည်မဟာယာသာစော်ဝါများအုပ်စိုးသည့်နယ်ပယ်များတွင်နေသူနေသားများသည်မင်းလုတ်စိုးစံသူ၏အပြုအမူကိုမနှစ်သက်သောကြောင့်ဖြစ်စေတရွာမပြောင်းသူကောင်းမဖြစ်ဟုသောသဘောထားကြသောကြောင့်ဖြစ်စေမိုးခေါင်ခြင်းရေရှားခြင်းစသောအကြောင်းမျိုးတို့ကြောင့်ဖြစ်စေဌာနတစ်ခုမှတစ်ခုသို့ပြောင်းရွှေ့နေထိုင်တတ်ကြ၏ထို့သောပြောင်းရွှေ့ရာတွင်တစ်ခါတည်းရန်ရွာပေါင်း၃-၄ရွာစသဖြင့်စုပေါင်း၍တပြိုင်တည်းထွက်ခွာတတ်ကြ၏ယခုခီးသည်အုပ်ကြီးမှလည်းရွာပေါင်း၄ရွာမှရွာသူရွာသားများဖြစ်ကြသောကြောင့်စုပေါင်းလူ2000ကျော်3000ခန့်များရှိလောက်ပြီ။ရင်းခီးတဲ့များသည်မိမိတို့နေရဌာနမှာမထွက်ခါမီကပင်တရွာလင်တယောက်ဥက္ကဋ္ဌတင်မြောက်၍ယင်းဥက္ကဋ္ဌ၄ယောက်အနက်မှအရွယ်အကြီးရင်ဆုံးပညာအမျှော်မြင်အပြည့်စုံဆုံးသောလူကြီးတယောက်ကိုဥက္ကဋ္ဌချုပ်အဖြစ်တင်မြောက်လာခဲ့ကြ၏။ဥက္ကဋ္ဌချုပ်သည်တနည်းအားဖြင့်ယင်းတို့အနက်တွင်ရှင်ဘရင်ဖြစ်၍ကျန်သောဥက္ကဋ္ဌ၃ယောက်တို့သည်အမတ်ကြီးများသဖွယ်ရှိနေကြလေ၏။ရှိသောမှလမ်းပြတပွဲအလုံးလုံးသောမြင်းစည်းတရက်20တို့သည်မြေဖို့နှစ်ယောက်ကိုတွေ့သောအခါတွင်အတိတ်နမိတ်ကိုယုံကြည်သူများဖြစ်ကြသည့်အတိုင်းမိသူသောအတိတ်ပဲရှိသည်ကိုမသေးခွဲမီခီးဆက်၍မသွားလိုကြသောကြောင့်နောက်လူများအားရက်တန်ရန်ခယူသိမ်းမှုအချက်ပေးလိုက်ရာခီးတဲ့အားလုံးတို့လည်းရောက်ရာအရက်တွင်ရက်တန်ကြရလေ၏ရင်းနောက်မြင်းစည်းတရက်များသည်မြေဖို့နှစ်ယောက်တို့ကိုခီးတဲ့တန်းရှိကြီးတစ်လျှောက်ကိုခေါ်သွား၍မြင်းလေးကောင်တတ်ထားသောလှည့်ရထားတန်းကြီးရှိရာသို့ရောက်ကြရာတွင်မှရက်တန့်ကြလေ၏ထိုအခါတယောက်သောမြင်းစည်းတရက်ကလှည့်ရထားပရင်းပေါင်းမှဥကောင်းဖြူကထွက်ကြည့်နေသည့်သပင်ဖြူမုတ်စိတ်ဖြူနှင့်အဖိုးကြီးအားအဖြစ်ပြက်ကိုပြန်ပြောင်းပြောပြလေ၏အဖိုးကြီးသည်မြေးဖိုးနှစ်ယောက်တို့ကိုအတန်ကြာစိုက်ရိုက်ကြည့်နေပြီးနောက်နာမည်ကဘလို့ခေါ်သလဲဖလိကလို့ခေါ်ပါတယ်မိန်းကလေးကကောချန္ဒရာလို့ခေါ်ပါတယ်ဘယ်နဲ့တော်တယ်မြေဖိုးတော်ပါလေကျွန်တော်တို့နဲ့အတူကောင်းတူဆိုဘသဘောနဲ့လိုက်မလားဘယ်လိုသဘောနဲ့လိုက်ရလိုက်ရလိုက်ပါမယ်တစ္ဆာစောင့်ပါမယ်လို့တစ္ဆာကြီးတောက်မလားမြန်ပြတာပေးပါတောက်ပါမယ်အဖိုးကြီးသည်ရေတစ်ခွက်ကိုတစ္ဆာပြူ၍တောက်စေရာမြေဖိုးနှစ်ယောက်တို့သည်ဝမ်းပိုက်ကားသည့်တိုင်အောင်တစ်ခွက်ပြီးတစ်ခွက်ဆင့်၍တောက်ကြလေ၏ဒုံနောက်ချန္ဒရာကိုလဲရထားတဲ့စည်းပေါ်သို့တက်စေ၍သားစရာများတဲခင်းကျွေးမွေးကြလေရာဖလိကအာမူမြင်းလွတ်တစည်းကိုပေး၍နံပြား6ချက်နှင့်ဇွန်ပလွန်သီးကြောက်များကိုဝါရံပေးကြလေ၏ထို့နောက်ဥက္ကဋ္ဌချုပ်ဖြစ်သောအဖိုးကြီးကခရီးထွက်ကြရန်အမိတ်ပေးသဖြင့်မြင်းစည်းတရက်တယောက်ကခယူသိမ်းမှုတ်လိုက်ရာမြင်းများယထားများနှင့်ကလအုံများသည်တဖန်ဆက်လက်သွားကြပြန်သဖြင့်ကန္နာယတစ်ခုလုံးအုပ်အုပ်တဲတဲတခဲနှင့်စူညံသွားကြလေတော့တည်းပါတလိပုတ္တရာ၏ထိတ်ခေါင်တင်ခီးတဲ့များသည်တဲကန္နာယကိုဖြတ်တန်း၍တဤတပြေပြေခီးသွားကြသဖြင့်နောက်ဆုံး၌ဝေလူဝတီမြေဤတစ်ဖက်ကမ်းတွင်မ
Mieben ni nya bian biu zwa ne, mie o za tatan kao mun la do luen bian ji do sa yao cha li. Yen luen bian ji ma, tao yei kan yei nien da kwa, lan sa khan ane ta alon ten liyo kao mun li ya ka. Oga ta jow ji nien da kwa, acha a ye ba ya yao to po gu miya ka. Tho ni ya nai miu di yan si man song pia cha li. Patama nai miu ni ta gu, te ja zwa kwa si cha yu, e ni ya gwa miya tam ma cha ta jen. Sai piu yan duan miya ya miya pan cha wu nga jen. Do bi lo ngan, Letamah lo ngan, lamu pinya lo ngan, padahin babay lo ngan sa ta pin, thaitin ya ya lo ngan amyum yu pancha tamma chin sa to alo pin, atan a ching gong jayi. Asa u nai mu, enji en gao miya sao lo yan masima nai di be, enao ne adi di di, mimiro ni thang yi piel lao yu miya si to tikaan tika gali, waa gali ne sao lo ni thang jayi. Sai biu jin ta wen khan yu tu miya gale, mimiro sao jin la ghe di zaba miyo zi, jo miyo zi, nai miyo zi ma sa yi, Kau beti na miu miu go, tuan ya sai biu jali ya. Tuan ni kan jadu akarin, mimiro miu du miu da miya apu long lao yu miya maka, acha di da du tenpo yang cha ya me si man nai jali yi. Tuan do duin, miu du miu da ru ni tan jadu ni yi miya ma, tika ten ma sa yu, waa de du lakao. Tuan nao, tita yi miya du lakao. Tuan nao, na se na sa ngan ni cha si do akarin a chu ma, o tai chong tai miya du lakao. ตอนนี้ท่านนี่จะพี่ๆดูแต่ข้างหน้าเลยพลีกาเนี่ยฉันรู้มีผู้นิยมมาอาจารย์เองตามมาจีบว่าตีทับเป็นตายเลยมีตัวจีบว่าตีพลีกาดีโมโซอโลดูนเจนเลยดูเดียวเพียกามิมีด้วยเวดูยาดอเลมีกูดูระบาดจูซายใส่ผิวลูกกันดีเอเป็นใส่ผิวจีมหูโตยาดีด้วยตากองอารมณ์บ่มีอะไรต่อโตมีอะไรเล่เล่พิกับปีเลยอาตามมาอู้จูมีอะไรแต่ยังมีกูยังชาจีอาเป็น เว็บงูเลียนยาสีตีตัวพี่อยู่พลีกามาตัวเนี่ยจ้าดอกอาการเช่าจีดอกพี่ตัวละก้าวเช่าเนี่ยด้วยแดงเอจวัวจีพี่ตัวละก้าวก้อนเนี่ยด้วยลุยเด็กพี่ตัวละก้าวสันนันเนี่ยด้วยเด็ดดอกเลี้ยวตัดที่เดียวพี่ตัวละก้าวแต่ซาแต่ซาตัวแต่ตัวเลยทว่าเช่นข้าในมือปัจจุบันปูดรามอยู่จีเต็มอยู่ลงด้วยพลีกาเถอะจวัวดูอ้อจากกันดูมีหน้าเป็นหลังดูหูยข้าช้าช้าตาเลี้ยงสีไปเลยมีฉันรำมา มีแก่ตัวสิเลตันอีหูตีโลจ้าไปมีมีแก่เอาอยู่มาจีแก่ยาดีเอเป็นไงเอเดนข้าก้าเป็นอพยพตัวอีโมโซอโลนัยกูนี่เล่ากันลาแก่ยากาจันรามาเมงคลีอมูยาแทยาวจากลีอมูยามิโอกาเกลอนปูโมเลียสีโกเป็นมาจันดันดอเลนูเยสเย่ซัซเจเปียงเมียงกวยเมงคลีเตียวหูยคอลาวไปอาชาดอมเมงคลีมีอาดีมีมีดูอายาวจากลีมีอากายีดีดีเปียชโช แต่ยอดดอกเปียงหลังจีขยันดีข้ามยารินลูจีมีบ้านมีอ่างงูยูตันจันจ่าเลียเชนรามามูยาวจากลีอีสกามาส่งมีป้าเปลี่ยนตัวเลี้ยวตัวจัดตัวจ้าอาสามาอาส่งได้หลังเปียงยาบูตูเป็นชาบาลาอีโอเทนต์ตัวเด่นจีนเต็มยูเต็มมีพี่นี่ที่อัดตัวจ้าอามูยานี่ตะกว่าใส่นี่ตะบอดาเต็มยูเต็มมีพี่นี่ตัวเลยเชนราอียูเซนต์แต่ละมามูสามยามาสายเชียบยาดูใจเอาเปียบินนู่นเนี่ยเช็คเข็มเบียกองลาดอกโกยงกับอาศัยบ้านกูตาเลี้ยง ย้อนสับปังสุทาบิตเกตุสีนิยากาปาร์ลีปูดรามโยรินลาดงเตียหูเย่อว่าพี่เลี้ยสีอินิยานัยปาร์ลีปูดรามโยตุโยตารุโกกเวสิกาโตปาดาอยู่วาระจังโกอันเองเอพอบยาเปียมีกรมามีสวาเปียลัตตโตนัยเทวดาตียะฮามยาอามีเกตุติขับปูมยาเพียงปิญญาไทยเจ้าเนี่ยพยาชินอาชาวไทยาพยาชินอาตบอมตุขึ้นบิวรอมมุตาเพียงเทวดากามยามันบัวบิเลน ตั้งอาเมียกันเข้าไปจูบันอัตโตจิอาจังกูจัดที่ปูจ้าไปเลยมีเห็นแก่ตัวกันเข้าไปด้วยตั้งอาเบิดก้ากันใส่ยาวอยู่เช่นเดียวกันเช่นแล้วมีมิวจิอาจังเชียงมีอากูเลยปูจ้าบ้าจ้าจ้าเมียรุ่นเทียนช้าสัวพอบยาปัสสีเช่นเดียวกันดีเช่นเดียวพี่อายอาณาโกตอนนั้นพิสันต์มูปิวจิบิลีนตะการเข้าเลยจะรอดผ่านทุ่งเกียร์รุ่นยิ่งอยู่วาระกูใจเนตตาตัวทวีดามีมีอาดีอาเตียนเตียนสีเก็บบุยยักกูอ่ะค่ะ ปาร์ตาลีปูดรามโยรินในทางเลี้ยสีดอมโยดูโยตามยาดีอาเช่นเดียวกันอาโกกเวสิกาตัวอาศัยหน่วยมีพิจารณาเลยก็เช่นนี้อยู่วาระมาปูดาบาดายังยังสีดอเลยลักษณะอีตรงบ่าเดสาลีบ่าซาดีปูดาบาดายมอมยาส่งดอกเตียกุมยามาปาสีเจชันนรามาอาทิตย์หนึ่งพอบยาเกิดยังยุ่ยช่วงมลาดีเอเป็นพิสิอุสาดอดันสุจังมีดีพลีกาอีจะอูเรดอมเวกันมีกลิพยาก้า มิวบอชิลูจิลูกองตามยาดีเลยฉันนราอาตุถังอาปั้นปูจ่ายตัวอย่างเช่นนราดีสองจ้าจ้าเนี่ยชาวไต้หวันอาจีนี่ตัวเยี่ยมยอดกันเลยแม่เนี่ย
တဦးတယောက်တော့သူကိုမျှချစ်ကြိုက်ဆုံးမခြင်းမရှိသေးပဲမိမိစိတ်ကိုမိမိပိုင်သောအခြေအနေ၌ပင်ရှိနေသေး၏ဒနေတနိုင်ချန္ဒရာသည်မြင်းစည်းခြင်းတနက်ပစ်ခြင်းတောလိုက်ခြင်းစသောအတက်တို့ကိုယောက်ျားလေးတယောက်တပွဲတက်မြောက်ကျွမ်းကျင်လာခဲ့သည့်အတိုင်းဒေါ်ရဲမှမြင်းဆိုင်၍ပြန်လာတွင်ကျွဲအုပ်ကြီးတအုပ်နှင့်ရင်ဆိုင်တွေ့လေ၏ရင်းကျွဲများကိုမဆိုထားပြီးမြည်သည့်တတဝါအရိုင်းကိုမျှကြောက်ရမှန်မသိအောင်ရဲရင်သောချန္ဒရာသည်ကျွဲအုပ်အတွင်းမှဝင်ရေးထိုးပေါက်စီးသွားရန်မြင်းကိုမောင်းနှင်လေ၏မြင်းသည်ကျွဲထက်သခင်ကိုပုံမိုး၍ကြောက်ရွံ့သည့်အတိုင်းဂျန်နရာကကြိမ်လုံးဖြင့်နှင်ရတွင်ကျွဲများ၏အလဲကိုတိုးဝင်ပြေးလွှားရ၏ကျွဲအုပ်ကြီးအလဲသို့ရောက်သောအခါကျွဲပေါက်တစ်ကောင်သည်ချွန်များသောဥကြိုဖြင့်မြင်း၏နှပေးကိုတမင်ဝှေ့လိုက်လေသလိုမတော်တဆထိကိုက်မိသွားလေသလိုမသိမြင်းသည်နာကျင်သောဝေဒနာကြောင့်မျက်လုံးပြူးမျက်စံပြူးနှင့်ပဒက်ရက်လိုက်လေ၏ကျွဲများသည်မြင်းပဒက်ရက်ခြင်းကိုမြင်သဖြင့်ထိတ်လန့်ကဖယိုဖယွဲတိုးဝေ့ကြ၍ဘယုတ်ဒုက္ခဖြစ်နေလေ၏မြင်းသည်ပဒက်ရက်ရာမှရေးလက်နှစ်ဖက်ကိုပြန်၍ချလိုက်ရာတွင်ဝမ်ပိုက်အနီး၌ရှိသောကျွဲတကောင်၏ဥချိုပြားနှင့်စောက်မိပြန်သဖြင့်အလွန်နာကျင်ဟန်ဖြင့်ဖယူးဖယဲလောက်ကပဒက်ရက်ပြန်လေသည်အတင်းအတင်းမျှသာမြင်းစည်းတက်သူဖြစ်ခဲ့ပါမူခုံလိုက်ပေါက်လိုက်ကန်လိုက်ကြောက်လိုက်တွန်းလိုက်ရိမ့်လိုက်လုံနေသောမြင်းပေါ်မှကြပွေရှိပေရာကြားခဲ့ပါလင်လဲကျွဲအုပ်ကြီး၏ခွာများအောက်တွင်နင်းပြားဖြစ်ပွေရာရှိပေ၏ဂျန်နရာမှမြင်းပေါ်မှမကြသေးတော်လဲခြေဦးလှဲ့ရာတိုးဝိတ်ပြေးလွားနေသောကျွဲအုပ်အလဲတွင်တိုးရီတိုးရီလန့်နေသောမြင်းဤကြောကုန်းထက်၌ရှိနေသည်သဖြင့်အလွန်စိုးရင်ပွဲကောင်းလာကြောင်းမှာယုံမားပွဲရာမရှိကြကျွဲများကလည်းကြာလီတိုးလီမြင်းကလည်းကြာလီလန့်လီဖြစ်နေသည်ဖြင့်ချန္နရာမှာမျက်လုံးများပြားလျက်ရှိစဉ်တစ်စုံတစ်ယောက်သောသူကချန္နရာ၏မြင်းဆက်ကျိုးကိုကင်ဆွဲလျက်အားပေးစကားပြောကြရင်ကျွဲအုပ်ကိုရှင်းလင်းဖယ်ရှားကအပြင်သို့ရောက်အောင်ထုတ်ဆောင်လာခဲ့လေ၏လမ်းယုံလောက်ပဲရှိတယ်မှတ်တယ်ဘယ်မှာထိခိုက်သွားသေးတယ်လဲဟုဂယုထားဟန်အမှုရာဖြင့်ပြောသောသူ၏မျက်နှာကိုမော်ကြည့်လိုက်သည့်အခါလူပုံတနာကမနှင့်ရဲရင်သောမျက်နှာထားရှိသည့်လူလင်ပြိုတယောက်ကိုမြင်းပေါ်၌တွေ့ရလေ၏ဂျန်နရာဘယ်မှာမထိခိုက်မိပါဘူးလန့်သွားတာပါပဲကျေးဇူးတင်ပါတယ်ထို့သူဖလိကနဲ့ဘယ်နဲ့တော်တယ်လဲမြေးတော်ပါတယ်ရှင်ကဘာသူလဲထို့သူပြုံးရလျက်ထရင်ချန်နိုပိုလီကဗန်နကရဲ့သားဒါတကပါကျွန်တော်တို့အဖေနဲ့ဖလိကနဲ့ကမိတ်ဆွေပါပဲတွေ့ခဲ့တယ်လို့ပြောလိုက်ပါဗျာရှင်ဘယ်တော့ကရောက်တယ်လဲမိတ်ဆွေဟောင်းအဖြစ်အိမ်လာလေဦးမှာပေါ့ရှင်ဟုတ်ကဲ့ဒီမှာကြာကြာနေပြီးရင်လဲလာလဲပါဦးမယ်ကဲသွားလိုက်ပါဦးမယ်နော်ထို့နောက်ထိုးသူသည်မြင်းကိုကျိန်သွင်း၍စိုင်းသွားလေရာဂျန်နရာမှာထိုနေရာမှာမထွက်ခွာသေးပဲမျက်စိတဆုံးတိုင်အောင်ငေးမျောကြည့်နေရစ်လေ၏အချို့သောဖိုနှင်းမတို့သည်တကြိမ်မြင်ရကားများနှင့်ပင်တဦးကိုတဦးချစ်ကြိုက်တတ်သည်ဆိုကြရာဂျန်နရာနှင့်ဒါသကတို့မှလည်းရင်းစုံတွဲမျိုးအနက်တွင်အပါဝင်ဖြစ်ကြ၏ဒါသကသည်နောက်တနေ့၌ပင်ဂျန်နရာတို့၏အိမ်သို့လာရောက်လည်ပတ်ရာဖလိကမှလည်းမိတ်ဆွေဟောင်းတဦး၏သားနှင့်တွေ့ရသည့်အတွက်ကြောင့်ဝမ်းမြောက်ဝမ်းသာဖြစ်လေ၏တို့ဖြစ်၍အဖိုးက၎င်းမြေးက၎င်းဒါသကအားဤမျိုးတွင်ရှိနေသည်များကာလပတ်လုံးနေစဉ်နေတိုင်းလာရောက်လည်ပတ်ရန်ဖိတ်ကြားကြလေရာဒါသကမှလည်းရင်တို့ဤစကားကိုမြေဝဲမကြနားထောင်မိမှာယုံမားပွေရာမရှိပေ။ဒါတကသည်ပါတလိပုဒ္ဒရာမျိုးတို့မူလရောက်လာစဉ်က၄-၅ရက်မျှသာနေရန်ကြံရွယ်ခဲ့ရာယခုမှမူတပတ်ချင်းရက်လွဲခဲ့သဖြင့်တင်းငုံတွေ၄ပတ်မျှကြာရှိခဲ့လေပြီ။ထိုတော်တွင်ချန္ဒရာနှင့်ချစ်ကြိုက်ဆုံးမကြောင်ဖွင့်ဟပြောဆိုပြီးဖြစ်သဖြင့်သမီးဤသာအဖြစ်တို့တိုင်အောင်ရောက်ကြရပြီဆိုသောမြေသူကားမှအံဩလာမည်မဟုတ်ချေ။တင်းငုံတွေ၄ပတ်စိတ်ကုန်သည့်နေ့၌သမီးသာနှစ်ယောက်တို့ဤချစ်ချင်းကိုအနောက်ရက်ပြုမိအရာတစ်ခုပေါ်ပေါက်လာခဲ့လေ။ယခင်ဥက္ကဋ္ဌချုပ်ကြီးအဖြစ်ဖြင့်ရွေးကောက်တင်မြောက်ခြင်းခံခဲ့ရသောအဖိုးကြီးသည်ဗာတလိပုတ္တရာမျိုးကိုမျိုးတော်ဝင်အဖြစ်နှင့်စီမံအုပ်ချုပ်လျက်ရှိရာရင်း၌ဝေတကအမည်ရှိသားတစ်ယောက်ရှိ၏။ဝေတကမှာအရွယ်ကောင်းကြော်လွန်ပြီးတော်လဲမျိုးတော်ဝင်ဤသားဖြစ်၍ဩဇာကိုအလွဲသုံးစားပြုကျင့်သူတစ်ယောက်ဖြစ်၏။ရုပ်ရည်တနာကမရှိသောမိန်းကလေးတဦးတစ်ယောက်အရွယ်ရောက်လာခဲ့လျင်ဝေတကကပံပိုးလိုက်သည့်တာလင်ဖြစ်၏ဘေးနိုင်ကန်းနိုင်ရှိ၍ဩဇာနှင့်လည်းပြည့်စုံဇက်လဲရဲလာကဝေတက၏အကြံအထမမြောက်လိုက်သောမိန်းကလေးဟု၍ခက်ရှားရှားရှိနေခဲ့၏ချန္ဒရာအရွယ်ရောက်လာသည်မှစ၍ဝေတကသည်ထုံးစံအတိုင်းပံပိုးခဲ့၏တို့ရတွင်မိမိကမကြိုက်ဘဲနှင့်ချိန်ချောက်၍မရအောင်တတ်တိရှိသောချန္ဒရာသည်ဝေတကမှလည်းချန္ဒရာ၏လက်မြန်ခြင်းကိုသိသဖြင့်ရှေ့အလောတကြီးမကြံစီဘဲအချိန်ဆွဲ၍ကြိုးရှည်လှန်ထားခဲ့၏တို့တော်တွင်ဒါသကရောက်လာ၍အခြေတကျဖြစ်နေပြီဟူသောသတင်းမျိုးကိုကြားရသောအခါတွင်မူကားဝေသကသည်
Mimi ee nè dwen to chu chò la to du anhu a chan piu yi ta li yi. Da nè tanai pha li ka ma shi kai dwen. Da ta ka nè chan ra ro di nè ing wa na ra rin thay liya chit tu ro yi ta ba wa a dai. Sa ga la song wen liya shi ja zin. Wei ta ka di mien di nè sa in la yi. Mien go wen thay an rin chay ta ke bi lien. Ja bo go ဒီငနေကပဲကလေဒါတကချန်ရအာကြည့်လျက်အကြီးတန်စကားတန်ထွက်ဆိုတဲ့စကားကတင်မှန်ပါကလားကျန်နော်ဝေတကနှကန်းကိုက်လျက်စကားပြောရင်တိုက်ရိုက်ပြောပါစောင်းလာမြောင်းလာမလုပ်ပါနဲ့ခုပြောရင်ပြောမှာပေါ့တယောက်ကကျန်နော်ကိုမေးတော့တယောက်ကလည်းကျန်နော်ကိုပြောရတာပေါ့ဘာကိစ္စနဲ့လာတယ်လဲဝေတကမယိုင်းစော်ကားလေလူများရှိရင်ဆုံးမမဲလို့လာတယ် ဆုံးမရဲဆိုတာကိုပြူသားမှာဆုံးမနိုင်မှာပေါ့တရားသားကိုထီလို့ပါခန့်ပါလေဖိုးဖိုးနဲ့တွေ့ကျင်လို့လားဖိုးဖိုးမရှိသေးဘူးပြန်လာတော့ပြောလိုက်မယ်လေဘာကိစ္စရှိလို့လဲဝေတကတောက်ခေါက်လျက်တဲဟုတ်တယ်လူကွာတရားကလာပြီးတော့အညွန်အဖူးကိုခူးမယ်လို့ကြံနေပေါ့လေဟမ်ခူးတာမခူးတာကကိုယ်အလုံးမဟုတ်ပါဘူးကိုနဲ့ဆိုင်တာကိုပြောပါကိုနဲ့ဆိုင်ဆိုင်မဆိုင်ဆိုင်ဘသူကဘသူတင်ပေးနေရအောင်မှာလေ တင်းနာမကြိုက်ရင်သူများတဲ့လာမရှုပ်နဲ့ဒါပါပဲအလိုဒါပဲဒီပါနေနဲ့တဲလာတဲ့ငနေပါလားရှုပ်ရင်ဘက်နဲ့များလုံအောင်တော့မလို့လေရှုပ်တဲ့အခါတော့တိလိမ့်မှာပေါ့လေကိုင်းတယ်ကွာဒီဟာကျမတို့အိမ်ဒီလူကကျမအဲ့တယ်အင်ရှင်ဆိုတာဧည့်သည်ကိုကာကွယ်ဆောက်ရှောက်ဖို့ဝတ်တရားရှိတယ်သူ့ကိုရန်ရှာရင်ကျမနဲ့ရန်ဖြစ်ရလိမ့်မယ်ဝေတကာဝေတကဟဟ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 
တုတ်ပြန်ခြေပမိဟုထားလိုက်သည်တွင်ချန္နရာကပါဇက်ကိုပိတ်ထားလိုက်လေ၏ထိုကဲ့သို့ဖြစ်ကြပြီးသည့်နောက်၌ဒါသကမှာဤမျိုးတွင်ဆက်လက်နေထိုင်ဖို့ဖြစ်နိုင်ရန်မရှိတော့ချေဝေသကဤဖခင်မှာမျိုးဝင်မျှသာလင်ဖြစ်တော်လေတအူးဆံပိုင်ဘရင်အလားကဲ့သို့ဩဇာတိတ်ကမကြီးသူတယောက်ဖြစ်ရကရင်းတို့နှင့်မသိမြတ်သူများအားမနေနိုင်မထိုင်နိုင်လောက်အောင်ဖီစည်းနှိပ်ဆက်တတ်သောအစွမ်းရှိ၏တို့ဖြစ်၍ထိုညက်၌မြေပိုးနှစ်ယောက်နှင့်ဒါသကတို့သည်နောင်ရေးအတွက်တိုင်ပင်ကြရာနောက်ဆုံး၌ဒါသကကအလौကိစ္စနှင့်သွားရန်ရှိသောမလတာမြို့သို့သွားပြီးလျှင်ဒလကန်အကြာတွင်ရောက်အောင်ပြန်လာ၍ဂျန္နရာနှင့်ထိမ်းမြလက်ထက်ကလွတ်ရာကျွတ်ရာသို့ခေါ်ဆောင်သွားရန်ဆုံးဖြတ်ချက်ချလိုက်လေ၏နောက်တနေ့၌ဒါသကသည်ချစ်လှစွာသောရီးသားသည်ဂျန္နရာကိုပွေ့ပတ်နှုတ်ဆက်ပြီးနောက်တပည့်နှစ်ယောက်တို့နှင့်အတူမလတာမြို့သို့ထွက်ခွာသွားလေ၏မြို့တော်ဝင်၏ဆုံးဖြတ်ချက်ဗာတလိပုဒ္ဓရာမြို့၏အုပ်ချုပ်ပုံကအလွန်တရာစန်းကျယ်လာပြီရင်းမျိုးတွင်လှုပ်ယုံများတရားသူကြီးများပလိများဟူ၍မရှိသလောက်နှဲပါလာ၏ပြစ်မှုကျူးလွန်သူများအားအခြားမျိုးနယ်များမှကဲ့သို့ဖမ်းဆီးခြင်းချုံနှောင်ခြင်းစစ်ဆေးခြင်းအပြစ်ပေးခြင်းဟူ၍အလျင်းမရှိချေရာဇဝဲကောင်တရားခံများမှအပြစ်တစ်စုံတရာကျူးလွန်သည်ဟုဇနောင်ဇနင်းသင်္ကာမကင်းဖြစ်ုံများနှင့်ပင်ကြက်ပြောက်ငှက်ပြောက်ပျောက်သွားကြ၍ဘယ်နေရာဘယ်ဌာနသို့ရောက်သည်ဟုမည်သူမျှမပြောနိုင်ချေမြို့တော်ဝင်အကြောင်းမကောင်းပြောသူများဝေတကဤဟော်ရမ်းတော်တန်ခြင်းများကိုမင်းငော့ကဲ့ရဲ့သူများမှလည်းဒိုနီးတူစွာနေခြင်းညာခြင်းပျောက်ွယ်သွားတတ်ကြ၏အိမ်ဤပါခြင်းတယောက်ပျောက်ွယ်သွားသောအခါလူများသည်တယောက်မျက်နာကိုတယောက်ကြည့်ကာဘာမှမပြောဝင်ပဲစိတ်စိတ်နေကြ၏အကယ်၍ညီးတွားပြောဆိုမိညာအံ့ကြားရလူများကသတင်းပေးလိုက်ပါလျင်ညီးတွားမိသောသူမှနောက်တနေ့ည၌ပျောက်ွယ်သွားတတ်ချေ၏ဤကဲ့သို့လူများသည်ကိုမာကျူးကိုရူးကိုမယုံနိုင်အောင်ဖြစ်နေကြပြီလျင်မိခဲ့သို့ဖြစ်နေသည်ဖြစ်စေရေကိုယ်သာငုံ၍နေကြရလေတော့၏လူမြင်သမျှကိုလည်းတချို့ကြီးသာလျင်မှတ်ထင်နေကြတော့၏ထိုကဲ့သို့သောအချိန်၏ရှိနေသောမြို့တွင်ဝေသကနှင့်ကတောက်ကဆတ်စကားများဘူးသောဖလိကတို့မြေအဖို့မှဇိအေးချမ်းမြေပွေနိုင်ရာမရှိချေတနေ့တစ်နေ့ဖလိကသည်ရန်နာတွင်ထိုင်၍ချန္နရာနှင့်ခွဲခွာရမည်အရေးကိုတွေးကာဝန်းနေလျက်ရှိစဉ်မြို့ဝင်ကြီးသည်ယထာပေါ်မှဆင်း၍ဝင်းထဲသို့ဝင်လာသည်ကိုမြင်သဖြင့်ဒေကနေဖြစ်သွားလေ၏အိမ်ပေါ်သို့ရောက်၍ကလထိုင်၌အသီးသီးထိုင်မိကြလေသောအခါမြို့တော်ဝန်ပလိကဂန္ဓာယခရီးမှမြေဖို့နှစ်ယောက်အစာငတ်ရေငတ်ဖြစ်ပြီးသေတော့မယ်ဆဲဆဲရှိနေရမှာကျုပ်တို့လူစုကခေါ်လာပြီးမြေကိုလည်းအတွက်ကြဝေးပြီးထွန်စရာကျွဲနှွားမရှိလို့လဲဘုံပစ္စည်းတွေကထုတ်ပြီးမျိုးစိတ်လူသေးရင်မျိုးစိတ်ရမ်းတော့လူရင်ရမ်းတော့အနေနဲ့အဖုံဖုံစောင့်မှကြည့်ရှုလာခဲ့တဲ့အတွက်က
Kamiaru Miepo, DJD in a yaw, Jiwala Gajarago, Nena in the la. Manielu Babu, Wime. Kamiaru ga choto, Jesu go, Kanzavi, Atone, Jesu Sate, Lubama, Machidebu, Palika. Jano, Atoja, a contam be babi go, Wime. Dalone, Jesu saya, Mayaunaibu. Choto go, Ami, Bubi, Yare, Pisigo, Tagesu, and Choto ne do, we be satite, Mahobula. We savare, look, Kamia Pioya. Pema Kamia Mayadea Jure Lu Shibulole. Yadamia Pisigo Kamiaji Agon Sudabi. Mayatea Dali Nema Wizare Lu Mishiba Gala Palika. Jano Mayati Sombide now. A Chatea Jubo Sekulu Mayababu Weme. Gaumi, Shide. Kamia Adredo Jo Quenlome. Dodo. Kamia mi Chenaragur or Quemelo Naibu. A good lot of Muzane Balu Lu Yidi Yada the Rinjare. Home ho tali baro, a yemiji babu. A yeji daga pale suro. Chenarago, choke a twin wind ega. Deo yawe tane pesa yame. Lunga ega badushi de le suraro, with the kashire. Hey ni kashire. Got the kashire. Ri don yaw badugo chai de le yubese, jala. Turuma mayari a didi ne bagala, wime. With the kama nga yaw shire. Hey ni kama don yaw shire. Got the kama le yaw shire. She ain't go, papi de le. Mayadi outdali, dula, no druma, win lime, tendala. To the gago, jaya doga, paligama, Ugangu, milang pitiketu, buvan doga piali. Muro, we is a gago, nyenbe kenye, be any a sayami a jungle, paligati. Doyarin, chilla zato, mimi, miglego, jena dea, nepa lado, luduzui, a sueboa, mayenge, a pinne, be a yenle, midi, ninemia, senzae, mayaji. Dobi, paligati. A yeji lado, ike sago, senza yandra, a chain beva me a jowny, dauman piosoli. Muro won, a dang a senza pino. Jo a meso yen, chechem malinabe, a chain beare lu, bear calm, a tones and shibu. Dodo kamiago rot ne da pite doa, a lu laya ome, gomi. Dapien di nega sabi, now go, dala titi. Ya bound tones a senza bo jo a me beme. The last day, the name of Josie Mandalo, Kamiala Nayama Jala. Gauma be women. Murowin, Tayama Talia. Dodo, Jodaku, the Ribegame, Palika. Josie Manjago, Dolan, Putin Melumia, Jangelo Shinye. Ganaya Kima, Naru, Miepo, Alongu, Giladamia, Savi, Nanyu, Jeje, Twapiene, Degayare, Epica, Miapa, Degala, Lu, Nidua Yabi, Luda, Malai Biro, Palika. Tona Muro Windi, Aimboma Sendualia, Palikama, Ugong Isai Jenny Yi, Pakongu Pipachin Kanyadi Dema, Mochi Layari, Chanaya in Mianago, Tuyali, Palikama, Chandra in Mianatago, Miajin Apien, Mimine Muro Windu, Pyodo Zagamiago, Jabi Pichang, Tishinai B. Chandra Titicabalu Janjava, my pupo, Palika, Migli is a bingo, potayim. Masoyan banning a mere. Turo gomiago, nakoma, so as a gashi dabe. Take again, eat I nakon nemiatiga, Naru, Piamatata, mabu, mamie. Data, Nataku mime. Tazakago, mamiga, so malia, but she did a mahola. Chanaradi, no pian point high in mapibe, nye wind or mianapim. Palika a mojilia, a popia to illego, pinya soca and laya. Palikadi, solo da de bego, ye mili. Palika. Dilo tesashima pong am ye. Melu da mea varem ye. Tegezu ro, tataka teaune, di with the caro, handy caro, cotta caro, accounting eh. Say yawne ama, pale lane, I mam leque. Shama share, sagalu. Tege ye giant, tege aguyame tune at yaupe, eque. Bobo tide. Tata tusigo, naru ma laipuga, ye gide. Oh, neo. Napian, malata mugu, toame kide, the sushitere. Bobo dobi majime. A joe jango to dee, shoes o yang la meting egwe, nade. Chanarama, a popi to apata ya piopiato, the gamiago, jayali. Now in chola dojang, mei, whiny yama, pio ye gendro pilla mili. Chama dreta, popo drajanda, chama tabi se bumi bare, popo ye. Chama maro, me matamo, a takuro, tru yensha mem hola boo. Popo guro, tru luzuga, the zonda za si in lima buba mide, popo ye. Jarre de ringale, chapion up your pioja lonely door. Mammy Bioramane, Dodo,
Di dalam aduin atau ruh penye malu di memetih mau kau. Di dalam aduin aru janji bu cini apa unji si di dapa mie. Tapi tegak ini semua itu ruh mew mama ni wet tapi jangan si dapa ngam mie. Pupu leri pisi di penye lupa. Tanah ini miaro ngulak kaya ang suzang biro. Jangan ada miaro tapi keong bu mie. Biar ama pin tak usang bayi dapa mew ne ocho ni de luzuri la ama. Pupu meni cina cahala babi kau. Aku lo ye bom la ne ono, pupu ka lemyan bom ne so, yen teni ni lo miro wendo pado, pita mi gong bali me teni ngam ye. Cemaru tatuan me so yen turu ka atar ji tua kuin piu bom la pupu ye. Tataka la bazi ong kue, tu la ro ma be todro ji wi si man jara po. Di do de ma ngam ye ka si ila ida ni ba kue, ngula je la lo lo pen chou ni ma pien, me lu ka ngaku bi mea teni ong ba me ngam ye. Tonyanai pelikat di, wenaga sah di logo teja da pesu ye, mendo ungkalan sah di logo le, lonyong da cahar pilih, tanah jigo le yandau api tuwe, ayah nabi nai thong thali. Ata aniye adua cang, lalu tapi ya bo. Nautani nana nai pelikat di, malada miodu tuami mesui kongte da utan tu tuwe, rasa katan api api lonyongu majake pilih, amianu layau yanle matali li. Togedu bugaya binau pelikat isi tenai. Atau bin wimpoy tuali. Tuna pelikati, mimi ni endo piala doaka. In wendaga rainwe, mienda gangsi, tepat dece cahita digo. Kalan lama bin mienda ya tepi an omi. Nau sella shaula gayu, endo endo ya doaka. Egan we, cahde jane, bain bain nai nai thain liashi do lunia gu dui mienda ya tepi. Tui an omi bin. Mienda si si ne, tui da piusa piuyo si ni do lutia ga. Pala kalat thain boring, kalan lama thain we. ชินภพกูซวยบ่อรินเด็งกาซีเปียนเล็กกูไม่เป็ดตั้นชูปอเลียชีอีณปูมามาณยองกอกๆเนี่ยตะชาตะหยอกกามูละณภพกูเอ็งจีเอ้ตวินโตไนกาปะเรนบ่าวตวินคัมมีมีเย็ดเลียคัยเอ้เลชုံยิณีลิอีปะลีกาตะตวาซอกะเย็นโนเนี่ยวติอูกองสักกะคัยเอ้อมูยาเพียนนึกสะปีนาวเมญนาชิชิเนลูกาซะตินฤเมยซวยกา จ้าวจุดมิวเรตุนเนี่ยเป็นเมลูจินด้วยส่วนเนลูกองกองมติจ้าวบุกมาเต้ฮอร์รากามิวโรเวนและทาวเยต้ามิสเตอร์วิตกาโปไม่สวยเย่เย็นเอาในยองกองกองเนลูกาองกองมติจ้าวตีเย็นตาเชียเมแต่กันนายเดมาขมิอารุมีผู้สังเกตยิงเอพีบีตีโรเมเซเซมาจุดดูดูเกเดลากเกียร์มาบูลาฮอร์รากามิวเวนเมย์จุดียาและทาวเยต้ามิสเตอร์เฮนกาสุราบาเบไม่สวยพลีกากามู ยี่ตัวมีอะไรมาเปลี่ยนเป็นยีโนอีสก้าโก้จ้าบ้าอีหูที่มาเปลี่ยนตัวตัวมีอะไรอู่กางเฉยเลยเฮนก้าจู่ๆยาวเลยอาจจะเกิดสามาร์โรไม่สวยเหมือนเชนราอพยูจอลิโก้นักอุตบอดังส่งมาพิชยาเรมีบาลูจิมิอากะมันเองมันน่าใจต้องเปลี่ยนตัวเพียงอยากบีบีชีดีโดลูลากเกจิเบไม่สวยจู่ๆเนี่ยกูใจอยากยืมไปถ่ายด่านเนี่ยเป็นด่านไหนตั้งบ้าเลย เมื่อเช้าวิตกามาเลชิไม่อยากบอกไงอยากจะมาเราต้องอยากตัดสินใจเลยตัวอยากจะอยากเห็นเจ้ากาตาอยากถ่ายเดลูอสูตรเดินด้วยเจ้าบ้าไปวิตกาที่เราเล่นหัวหน้าที่บุรีไม่อยากเป็นอย่างชิมชิกาเราเล่นหัวบ้าบุเป็นอย่างอุทัยไหนเนี่ยสุดเลยอสานชิมชิกาตาเราเล่นประธานาพิบาร์เลยเจ้าเปิกาอยากจะยาวในไลน์เซ็งก็เจ้าเลยบีบีพิลูเจ้ากาเฮนกาตาเวงเวียมาบาร์เลยเฮนกา และชีสูยนอมาเร่ตัวต่อเช็ดตีเดลูไม่ยนอและชีกลิลล์มาจี้อาบุไม่สวยน้าล่าล่าชีเดียร์กูบ่ะเจ้าพี่ตีนตุบีสีเดียเจ้าอาลงยามะอันนี้การรอขมิ้นท่าเจ้ากามีอาจีมีเดปราศจีพี่แม่มาหูพูละเวทกะนักขามวิสเวทกะแม่เนี่ยก็มีมีเยี่ยงกูจีเลยขมิ้นเนี่ยเนี่ยเนี่ยลูกบัวบาดีลีเมื่อกลิ่นตัวตันตุใจอยู่บาดีรอลาบะทัวร์ดอดด้วยในพลีกามา เองงานวันนี้เยี่ยมเลยแล้วเทนายกันท่าดูเก่าเนี่ยไม่ยังมีเสียงไม่มีเสียงกูไม่เนี่ยโชคดีทายาอีน้าส่งพลีกาดีทูดูนี่เอาดูอีเชื่อเรื่องเยี่ยมเลยมีน้ากูซีซีจีกับพี่พี่ตีมาเฮลุนี่เอางานพี่ไม่น่าท้องจ้าเนี่ยงานมีเชนรากันเมนูกูลาวาลูกคอร์เรอข้าจามาเมนูลานายเนี่ยตัวก็มาขอไปเนี่ยเมนูปะทอมมาลากเกจานเนี่ยเมนูมีน่าเรื่องงานมาจีจิบุทูกาลุนี่เอาดูดีอ๋อแล้วอันอ้อสวาพิมพ์ภาษาจีนมีอะไรกันเงี้ยจีนเนี่ยจ้าเล
Yamamu, Mimido Keto, Gondi, Migampagan, Dadami Miaga, Aluya Bambuni Jatema,
Kau yu baya achen ya taku huye tenma ya mi hu yu sa mi yi. Pali ka ma mu, ta phe bhe dho da twa di ta twa la yi. Hey lun yao, di yin bo ga sen bo ha, prin bao de lan li ga de lan nan lan si de, menu bai lan ga sen yin ja de le. U, piao piao su su ne, she do che de lan ato lai li lin, lu na yao do di tu ta ngha to hui ga, li ga ma sen bhe ja li yi. Wen bao do yao ja do ka, ane ngay ya dan liya. Hey na ka, ti ja yo bo bia. When down the yaw ye tago, chong ware lu, tija yopo. With the ka, chowdri pay lime, kamia tago pan at totala. Te, ne no gamia, nago chong wani yala, who purely a palikadi, the nago yuya, a kind window piyualia, chanaraga sweat out of pin, a chan atamamia we pitoi. Hey nagane with the garu male, miembo do conta ye, kasong zain pija levi. Kui dagalidi. Now the car laja zambio. Digong musari ye, tamia pia meta, ti dwara wung, a china madi, the chanarae. Jamale di lube the botabare, bubu ye, nobi me, dataka lake kaumaye, bubu ye, no. Lama que, se chava. Todo le mimian lali kongli behi. Digong niga bebon benimia janja ome masuna in debu. Paliga is so in janja jemma, a chini a jam mahochi. A bejang sudo. โยโรวินอีอาจารย์ซีโกอีเมียหลอกเปียงๆจีอไตขันปิ้วเห็นเจมาบาตะลีปุตตระမျိုးတွင်ထိုးအကျင့်သည်ပထမအကျင့်ဖြစ်ရာထိုးမြားလောက်အတီအလင်းပြုရခြင်းမရှိဘဲနှင့်လင်းပင်ကြက်ပြောင်းငှက်ပြောင်းပျောက်ွယ်သွားသောသူများပေါ်များခဲ့ကြလိမ့်မည်ဖလီကာမှာသူရတတ္တိအရာဌာနနိုင်အညာသာလူတယောက်မဟုတ်တော့လဲဘယ်အရမှလာမည်မသိဘဲစိုးရင်နေရသောဘေးအန္တရာယ်ကိုတွေးတောမိသောအခါ၌တုံလုံးမိ၏အတီအလင်းထင်ထင်ရှားရှားလာသောဘေး
ယခုမှမူမရေမရာမသေးမကြာရှိလာသည့်အတွက်ကြောင့်နေမတိထိုင်မတိဖြစ်မိ၏တို့ပါတော့လဲဖလိကသည်မိမိဤတုံလှုပ်ခြင်းအဖြစ်ကိုမြေကလေးမသိစေရအောင်တတ်နိုင်သမျှဖုံးကွယ်ဝတ်ထားခဲ့လေ၏ဝေဒကနှင့်ဟိနကတို့ပြန်သွားပြီးရသည့်နောက်ဖလိကသည်မြို့တော်ဝင်ထံမှတမျိုးတမီသတင်းကြားရလိမ့်မည်ဟုတွေးထင်နေခဲ့၏တွေးထင်သည့်အတိုင်းလဲသတိပေးခြင်းခံရလျာသတိပေးပုံမှလည်းအလွန်ထူးဆန်းလာ၏နောက်တနေ့နက်အိယာမှထသောအခါဖလိကဤခေါင်းတွင်စာရွက်တရွက်တွဲအပ်နှင့်ထိုးထားသည်ကိုတွေ့ရလျာစာရွက်တွင်အောက်ပါတိုင်းရေးသားထား၏29ရက်သာကြံတော့သည်ရက်စည်၍မလိုက်ပဲရှိခဲ့လျင်မိခဲ့သို့ပြုလို့မည်ဟု၍အတေအလင်းဖော်ပြခြင်းမရှိပဲလျက်ကွက်လက်ချန်လက်ထားခြင်းမှာတာရေးပင်ကြောက်မက်ဖွယ်ရာကောင်းလာပေ၏အိယာတို့မဝင်မီမင်းတို့များဂလန့်တန်ခြင်းများကိုမိမိကိုယ်တိုင်တေချာစွာပိတ်ဆို့ထားရကဖလိကသည်ထိုစာရွက်ကိုမြည်သည်နည်းနှင့်မိမိခေါင်းအုံးတွင်ထိုးထားနိုင်လေသည်နည်းဟုမတွေးတော့နိုင်အောင်ဖြစ်နေ၏ဖလိကသည်ထိုအကြောင်းအရာကိုချန္ဒရာအားမပြောပြဘဲစာရွက်ကိုခြေမွှပစ်လိုက်တော်လဲစိတ်ထဲ၌ကအတော်ကြီးတုန်လှုပ်ခဲ့၏29ရက်ဆိုခြင်းမှာမျိုးတော်ဝင်ပေးသွားသောတလအချိန်နှင့်ကျွင်းကြံသောရက်ဖြစ်တန်ရာဤဟုတွေးတော်မိ၏လုံခြုံစွာပိတ်ဆို့ထားသောနေအိမ်အတွင်ဘယ်နည်းဘယ်လမ်းကဝင်မမ်းမသိရအောင်ဝင်လာနိုင်သောရန်သူတီကစင်စစ်ကြောက်မက်ဖွယ်ရာကောင်းလာပေ၏ခေါင်း၌စာရွက်ကတ်ထားခဲ့သောလက်သည်ထိုကဲ့သို့ပြုမိအစားဖလိကဤရင်ဝတွင်ဓမြောင်ဆိုင်လိုက်ပါမူဖလိကမှမြည်သူမြီဝါကတတ်သည်ဟူ၍မြပင်မသိရမီတေရရှာကြည်တော်မူဖြစ်၏နောက်တနေ့နက်နက်၌ဒါ၏တုံလုံးဖွယ်ရာအကြောင်းအရာတစ်ခုဖြစ်ပေါ်လာပြန်၏မြေဖိုးနှစ်ယောက်တို့သည်လက်ဖက်ရည်တောက်ကြမည်ဟုစပွဲတွင်ထိုင်မိကြသောအခါချန္နရာကအံ့ဩစွာဖြင့်အထက်သို့ညွှန်ပြ၏ဖလိကသည်ညော်ပြရာသို့မော့ကြည့်လိုက်သောအခါတွင်မျက်နှာချက်တွင်မီးသွေးနှင့်ရေးထားသော28ဟူသောကနန်းကိုတွေ့မြင်ကြရလိမ့်၏ဒုကနန်းမှာဒုတ်ရှိကြီးတစ်ချောင်းကိုမီးရှို့ပြီးနောက်မီးလောင်ပြီးသောဒုတ်ဖျားနှင့်ရေးထားဟန်တူသည်ဂျန္နရာမှာဒုကနန်း၏အတိတ်ဘယ်ကိုမတွေ့တတ်သဖြင့်ကြောက်ရကောင်းမှမသိလေရာဖလိကကလည်းကြောက်မြီဆိုးသောကြောင့်ထုတ်ဖော်၍မပြောချေဒုံညာ၌ဖလိကသည်တနတ်တလန့်နှင့်မအိပ်ဘဲစောင့်နေ၏ညာလုံးလဲဘာသာမျှမကြားရာဘာမျှကိုလည်းမတွေ့မြင်ရခြင်းတို့ရတွင်နောက်တနေ့မိုးလင်းသောအခါအိမ်တကားတွင်အပြင်မှ20ခွန်ဟူသောကနန်းကြီးရေးထားကြောင်းတွေ့မြင်ရလေ၏ဤနည်းအားဖြင့်တရပီးတရကုံလွန်လာခဲ့ရာနနက်တိုင်းနနက်တိုင်းထင်ရှားသောနေရာတစ်ခုခုတွင်ကျွင်းကြံရစ်သောရက်ကိုကနန်းဖြင့်ရေးသားသတိပေးထားခြင်းများကိုမမှန်ကြီးတွေ့မြင်ကြရလေ၏တခါတရံနယံ၌၎င်းတခါတရံကျမ်းပြန်၌၎င်းတခါတရံဝင်းတကား၌၎င်းတွေ့ကြရလေရာရေးမထားသောနေရဟူ၍တရက်မျှမရှိခဲ့ဘူးကြီး
မြေသိနေနဲ့မြေသူတွေဝင်ရောက်နေနိုင်သည်ကိုသိလိုသည့်တကြောင်းဆုံးမလိုသည့်တကြောင်းကြောင့်ဖလိကသည်ညာတိုင်းလိုလိုပင်တနတ်နှင့်စောင့်နေခဲ့တော်လဲတကြိမ်တစ်ခါမျှမေ့ဘူးသည်မရှိခြင်းနောက်ဆုံး၌ဖလိကမှာစောင့်ရချောင်းချင်းအလုပ်ကိုလက်လျှော့လိုက်ပြီးလျှင်ဒါသကပြန်ရောက်လာဖို့ကိုသာလျှင်မျောလင်းဆောင်ဆိုင်နေရလေတော့ဤ20မှသည်15သို့၎င်းထို့နောက်30သို့၎င်းတဖြည်းဖြည်းရော့ရီရော့ရီလာခဲ့တော်လဲဒါသကထံမှဘာသတင်းကိုမျှမကြားရခြင်းကနန်းများသည်တရက်ကုံလွန်တိုင်းတစ်ခုရော့ရီသွားလိမ့်ပြီဒါသကမူကမပေါ်လာသေးကြီးလမ်းပေါ်မှာမြင်းခွာတန်ကြားတိုင်းဖလိကသည်အိမ်ပေါ်မှာပြေးစင်းကြည့်ရှုမိရာအချီးနီးသာလျှင်ဖြစ်ခဲ့ရ၏နောက်ဆုံး၌ငါးကနန်းမှလေးကနန်းထိုမှတစ်ပန်သုံးကနန်းတို့ရောက်လာသောအခါဖလိကမှာဒါသကလာဖို့အတွက်လက်လျှော့လိုက်ရရှာတော်၏မြစ်လေတွင်၎င်းဒေါ်လန်းတွင်၎င်းအဆောင်ကျက်မြောင်ပြားစွာဝင်းရံထားသည်ဟုကြားသိပြီးဖြစ်ရကမြေဖိုးနှစ်ယောက်တို့သည်လက်လွတ်ထွက်ပြေးဖို့မှာစိတ်မကူးဝင်းလောက်အောင်ခဲရင်လာ၏တို့ရာတွင်ဖလိကသည်မျိုးတော်ဝင်ဤအမိတ်ကိုနာခံလျင်တော်ချိန်မီလောဟုဘယ်အခါမှမစင်စားမိပဲအကယ်၍တေခြင်းတေရလျင်မိမိနှင့်တကွာသိမင်းထံသို့တက်နိုင်သည်များလူများများခေါ်သွားဖို့တာလျင်စိတ်ကူး၍ထား၏နှစ်ကနန်းကိုတွေ့မြင်ရပြီးသောနေ၌ဖလိကသည်ညင်ဦးချိန်တွင်ဧကန်းတွင်ထိုင်လျက်ရည်သည့်အရာမှဘယ်ပုံဘယ်နည်းနှင့်ပေါ်လာမိဘေးအန္တရာယ်ဖြစ်လေသနည်းဟုတွေးတောစိတ်ကူးနေပေ၏နတ်ဖြန်သည်ကတကနန်းပေါ်လာတော့မြည်ဖြစ်၍နောက်ဆုံးနေ့ဖြစ်ချည်၏ညအချိန်တွင်လူစုလူဝဲနှင့်ဝင်လာ၍မိမိအားခေါ်ဆောင်သွားကြခြင်းမီလောဒိုဒီမဟုတ်အိယာတဲတွင်အဆုံးစီရင်ထားခဲ့ကြခြင်းမီလောမိမိမရှိသည့်နောက်မြေကလေးချန္ဒရာအားမိကဲ့သို့ပြုမှုကြမည်နည်းစသဖြင့်အမျိုးမျိုးတွေးတောလျက်ရှိ၏အလိုဘာပါလဲဟုဖြတ်ခနဲလန့်၍နားဆွင့်ကနားထောင်နေစဉ်တွင်ကြစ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 ်နှင့်ချစ်ချုပ်တံများကြားရသည်၏နားကိုလက်ဖြင့်ကရော့တပွဲလှုပ်၍နားဆိုင်ပြန်ရတွင်တကားစီပါလာသောအတန်ဖြစ်ကြောင်းသိရလေ၏အတန်သည်ခိတ္တမြရက်ဆဲသွား၏နောက်တပံဆက်လက်မြည်ပြန်လေ၏တသုံးတယောက်သောသူသည်တကားကိုတိတ်တဆိတ်ဖွင့်နေဟန်တူ၏မိမိအားခေါ်ဆောင်ရန်လာရောက်သောလူတစုဖြစ်လေသလောဒိုဒီမဟုတ်တေကနန်းကိုနောက်ဆုံးအချိန်ရေးသားတတိပေးခြင်းဖြစ်လေသလောဟုတွေးတော်မိ၏ဖလိကသည်ရရင်သူတယောက်ဖြစ်သည့်အတိုင်းရင်ဆိုင်တိုက်၏သိအံ့ဟုသဘောထားလျက်တနတ်ကိုကောက်ယူပြီးလျင်တကားစီတို့တဟုန်တဲနှင့်ရောက်အောင်ခုံလွား၏တကားကိုဖွင့်လိုက်လေ၏အိမ်ပြင်၌ကတိတ်ဆိတ်ငြိမ်သက်စွာရှိ၏ဒိန်တိုက်တိန်ငယ်ကင်းစင်သောကောင်းကင်ပြင်၌ကျဲများသည်တပြောင်ပြောင်တလက်လက်မျက်တောင်ခက်လျက်ရှိကြ၏ဖလိကသည်ဝင်းအတွင်း၌၎င်းလမ်းပေါ်သို့၎င်းလှမ်းမြော်ကြည့်လိုက်ရာလူသားလူနာအလျင်းပင်မမြင်ရကြ၏အတန်းငယ်စိတ်ချမ်းသာတတ်တာခွင့်ရလျက်ဖလိကသည်လက်ဝဲဘက်လက်ရာဘက်စသည်တို့ကိုစောင်းငယ်ကြည့်ရှုသည်မှအောက်သို့ငုတ်ကြည့်လိုက်ရာတွင်ခြေကားရနှင့်အလျားလိုက်မှောက်နေသောလူတစ်ယောက်ကိုတွေ့မြင်ရလေ၏ပထမ၌ဤသူသည်ကဒံယားတစုံတစ်ခုနှင့်ဒိနေသူဖြစ်တံရာဤဟုဖလိကအောက်မေ့နေစဉ်မှောက်နေသောသူသည်မွေကဲ့သို့လှင်မြန်စွာတွားသွားကအိမ်တွင်သို့ဝင်လာ၍အိမ်တွင်ရောက်သည့်နေ့မှတပြိုင်နက်မှောက်ရာမှရုတ်တရက်ထားပြီးလျင်တကားကိုပိတ်လိုက်လေ၏ဖလိကမှာတရေရေတွေးနေရာမှမျက်နာကိုမော်ကြည့်၍ဒါသကကိုမြင်ရသောအခါတပ်ပြင်းချမိလေတော့၏အံ့ဩပါမောင်ရဲ့လူတစ်ဖက်သားကိုလန့်အောင်ထိတ်အောင်ဘယ်နဲ့ကြောင့်ဒီလိုလုပ်ရတာလဲမောင်ရဲ့ဘာများစားစရာရှိတယ်လဲပေးကြစမ်းပါအစားနဲ့ပါစပ်မတွေ့ရတာ48နာရီလုံးလုံးရှိနေပြီချန္ဒရာရောဘယ်နဲ့နေလဲတော်တော်ခံနိုင်ရည်ရှိရဲ့လားဒေါ်ပါရဲ့ဒါသကဖလိကယူပေးသောနံပြားနှင့်အမဲသားကိုစားရင်ကောင်းပါလိဗျာဒါထက်ဒီအိမ်ကိုဝိုင်းပြီးတော့စောင့်နေလိုက်ကြတာညံ့တယ်ရောဒါကြောင့်ကျွန်တော်အခုလိုလုပ်ရတာပေါ့သူတို့ကိုသူတို့တော့တော်တော်ပါတယ်နဲ့တည်းထင်ထားတာပါလေ။နှုတ်ပေမဲ့ကြက်သစ်ကိုခြေကျင်လိုက်ပြီးတော့ချောင်းလာပစ်ခဲ့ဘူးတဲ့လူတယောက်ကိုတော့သူတို့ဘာရမလဲပို့ဖို့ရဲ့။ဖလိကမှာဒါသကကိုမြင်လိုက်ရသည့်တခဏမှစ၍စိတ်အားတက်ခါလူတစ်မျိုးဖြစ်လာသည့်အလျောက်ဒါသကဤလက်ကိုအချင်းချင်းလှုပ်ရမ်းလျက်လူဆိုပေမဲ့ဟောတာမျိုးမှလူကွဲ့နော်။တဲအားရတကွဲ့။ဒီလိုအေးမှစွန်စားပြီးလာဝင်းတဲ့လူရှားမှရှားပါလိမ့်မယ်ထင်တယ်ဒါသကရဲ့။ဒါသကချန်နေရအတွက်ဆိုရင်အခုလိုတမျိုးလုံးလောက်မဆိုးထားနဲ့တကဘာလုံးကဝိုင်းထားစေအောင်တော့အရှင်မရောက်နိုင်ရင်အသေးရောက်အောင်ကျွန်တော်လာပြီးသားပဲနတ်စိမ့်အဖြစ်နဲ့လာခြင်းကိုဆိုလိုဟန်တူ၏ငါတို့ဘယ်နဲ့လောက်ကြရင်ကောင်းမလဲကွယ်နတ်ဖြန်ကဖိုးဖိုးအတွက်နောက်ဆုံးနေ့ဖြစ်လို့ဒီနေ့ညလွတ်အောင်ကြံ့ရင်ကြံ့မကြံ့ရင်ကိစ္စတုံးရောပဲဒီလိုရှိတယ်ဖိုးဖိုးရဲ့ကျွန်တော်တို့ပြေးဖို့ဟာကတောလန်းနဲ့မြစ်လန်းနှစ်လန်းရှိတယ်ကျွန်တော်လာခဲ့ရတာကတောလန်းကလာခဲ့ရခြင်းဖြစ်လို့မဟုတ်တော်လန်းကပြေးဖို့ကျွန်တော်စီမံထားခဲ့တယ်။ဒီကနဲ့နှစ်မိုင်လောက်ဝေးတဲ့တောင်ကြားစခန်းတစ်ခုမှာလားတကောင်နဲ့မြင်းနှစ်ကောင်ကျွန်တော်ဖွက်ပစ်ထားခဲ့တယ်။
Tata, Boro mang, we mea soup, we saw me below she the lay. We not town jojo laudo she lay. Dobby, Janoma let a loud bear barley. Nay a bound lion, Dodo Kido a loud barley me. Kai, Pubui, Chenarago no mabe. So so twenty nine lily, Womaling and Kiyo lily, nilly me. Pali Gadi, Chenarai a candle went no nizzy. Tata Gadi, John Dena Dredo Sazia meago, Toboy, Ye boom yagole, ye be on Pitape. Majami, Chenaran and Pali Garu, a country matrala jay. The Miza Niaudoti, Mi Mialo, Apartaya, no sajadigo, ye da popiaya, a chimichibe. Don't yaw dime and a chinsa and me jado a car. Guy, a chim yamashu, no? Mian Tranayo, Pinjama Dome. In she lanyo, Napu lanyo, Turu Luzuri, Sounding Lajara, Pito Arabe. Dodo, ain't a baby name about Joe, same video, Quenega Pietra Giant, Lunaibu Lanshi Valime. Lambo Yalu, Cato do Dwala Giant, Mini Chi Target, Town Jago, Majang and Yau Mave. Town Jay Yalu, Mine Pi Giant, Mumbling, Kito, or Paula Gomae, Pobuye. Madoda Sa, Midoyango. Tadaka, Bombi, eight head, what other Chalon Bugo, Popialia. Duruga imitan Lumia Lono, Manai Lao Yinle, the only Yao Lao Do, General Rune, Ado to Koyara Bobuye. Toje Naga, Ainuishi Migua Miago, Nainta Bipia, Palikama, Mount Name Meme Shini, the Prembauma, Wene do Miojiye, Say Nature Jo, Pudu Pyotan Lagayado, Mimi E. Bombay Manglego, Sumpi Yaro Mi, says she the pin, Namio Misha de. Toyarin, at that beta midi pithigo ma, a ye machina who say go ten la yali. Pali Gadi, Shiro Galego Lagao, Tadagago Lagao, Sai Yekago Lagao, Chandaradi, Mimi Miano Chicken Dreda, Pisimia and Nengego, a topu Lagao, a di di pui by lia, Tainbo Taketa la di tao, Brembo and Nima sounds I nijai. A quinta di nenda piana, the albidia Brembo by Shosin Jabilian, Ban Uyen Galego, Piatan Yi, A in a Pirin Shido, Wente and Sido, Widraga, Dwajai. Wente and do Yau Jai, Joromi, beauty nenda piana, Tadagadi. Mimi upon Nia Ilaco, Sweka, Y Tan Chalaya, Don Yau Daruma, Miborin, Biabia with Pinny Jali. Chenarama, Yenkon Ladoja. Paligan and Dadagaruga, let a pussy soak and api tajayae. Tokanana, Yendo with Dadalia Shidoniane. Tokanana, Yendo with Dalia Shido, Niane, Alegonga, Guawi. Laweba Yama, Sigua, Sigua who don't jam me than Jajayali. Shand and Yaseto in the Piana. Laya by Yama, Tony Duza. Donjay and Donga, me than Jaja Yavianli. Out of Kanai, Patama than Jaya, Laweba Yama. Matame Sham Mom Mamma Shido, Ludiawi Ponder and Topo Laye. Sigua who the Chate me than Jaya Lia. Laya by Yamale. Jenny died the Chate me, Ludiao Polavianli. Todu Niao Dodi, the Yao Shiado, the Yao Chinka Lajaye. Nenachin San Jammi Doka. Patamalu. Napianya, the Gaunje, Sigua Donjay, Mira Hino. Gauma Visia. We the cargo, Piotala Yamla. Eh, Piotala, a thing being like Eja Hino. Dudialu, say Chaba, say. Eh, call me. Machaukon, Conchico. Yeno Luniao do the Quaker Tajali. Now zoom Biodo Canamia diga, a change a bedo Canamia Pitanya e who Tataka sends a me. Yeno e Chiamia said what the name the Piana Tatakati. Mimi e upon Miago swinging ye, Wendy Yango, Jola Jabilian, Gwimbi and Jigo Piatanlia. Cut out the Nendua Jali. She then go Lujami, Masoin Yado, Neado, Yaujado, Akari, Muka, Tatagadi, Chanaran, and Palikarogo, Telezi, Kuni, Dwekoi, a Pilo Tatuajavi. Lanki night, Ludua Lula, Miamiazo, Madri Jayarobe. The Kudoni Yarin, Ki de Diago, Dwebi now, Taman, Driso, Mijin, Mashiroji. A dang a Dwami Jabilian. Gwenbi and go, Jolong, down Jayato, Sayo La Jayaga. Jolong, Jau Donji Miago, Shangwen, Jayadi, a pian. Lama le alone de an chandan lado jao. Kayi twin on twan and jinga, matan and jaji. Namain ki can bow yo la jado a car. Tadaka y mimia tage ya pito, down jasa candu yawi. What tage do tanan in the gua? Mina gone in lada gong doma. Tadaka chi tage di a dan chi ya leya mapia twishi jaya li. Mimia go pio yu jabi now. Chandra a labo do ting yu. Palika a mina gong u see the billion. Tadaka gamu. Alone lanchan la di dojo, mimbo do mata diwe, Mienagongu swelly, shizoma lampia y dwali. Taum yadi, the pipi mi mi dwayaga, a chunia mianai, landi, down jin alone in jarring, tishini the pin, ki de miadi, a tatu moji jadi akarin, the downham yada, jay wondo gongin bingo, jay de la lane dreaming jayali. Tatakadi,
Mien de gang go swell ya she zo ma lagao. Alema labo in chanarago ten lia lagao. Nasoma palika ga mien de gang go si lia lagao. Tan yelong ki twa jae. Weli wele a chain win yao lilian. Patali potara muro win e nanime a son do sayo chali. Nezo e a tame magumu. Chanaraga she uza twimmin the pin len yun yun yi piali. Lai nabena tishi we. Lambo do. Tabai molia shido chao song jimia tapiarin. Tanako tan lia. Tayao titi saulia shido. Sanna ligo. Lenza puni do gongin pinwin. Tin shaza twimmin naibidi. Ki de miaga a song sanna ligo. Mien di net de piana. Sanna ligale. Ki de mia a mien the pin. Tonsa and dine tana do tanako. A sendin letwin kaitalia. Lambo ma bazu miale. Who. Atan sasane melaya. Ta down long jaong. Petting hey me dwali. Toka datakaga. Matalamu dware ki dwariba. Who piambiola yarin. Sanna lady, Majina hane, tanago daganga lonely. Tono sanna liga. Padu me yadale. Who may be ya? Datakaga. Muro women may yaware. Who piambiola e. Toka sanna liga. Machau con who piola ya. Datakadi. Near chain when jagged or a tame as a gago three other pin. Conscious go. Who totola la piola li. Twajaro. Who sanna liga quimbu like the ring, ki de miadi sala yi twaja the pin, chausa miago jolon yi, maybe niado quimbi and yet to yala jali. Tokama datakadi, mimi mimbo do tayui, kato do nela jali. Now do leji like me do okare muga, tongja awashi chausongi e tatuin, the nago tauka, mimi do a miojilia shido sanna ligo, tainting linen nido gongin bienui, ten shazo a dreaming jayali. Miago, Cason Sanya, she the key that may I say die. Look, baby, two baby who own me, me jabe three. Same Biongi, a me till it. Key that may the Nai Jomia means I eat Taja be now. Landy, the PB Jay la billion. Gang on needle, down Jimia, the down meter down. Tussinlia, she the near Tanado, Sayo Jolly. A dang a seller, you pinions or Tommy Jabian Lilian. Yaku a car, Piatan Jolaya, the down Jimia ma. But the leap of the ram, you ma trucker than Mindrikeado, down Jimmy at a pay. Me and my jija, jumpapwe, gone have it. Lamma let the pivy me and me, Dalagaya. Down Jimmy, I eat tatuin. Mobu and Yapin, Pupu Pulia, she doja. Otto Pujimia, Santa be together, she nearly eat. Achonia, Mianai, Jalon Jaldon Jimmyadi. Jaitio Zidi, Dita, Jalon Jimmyapa Marketo. Dong of Ian, and dead eggly mea, Chami, you, Chengailia, she near. Leaving me Halilian. Lambo do the lake cock with two cent the poya, she la doja. Lambo and I shall ya jimbin, jama poya, a chain at a coup pinny lee. Yampan yanka together lace in la do jaw long jimmyai, tame my yagule. Inia tonia sadi rurin, dreaming jaya lady. Takaga datakan in chanaradi. Shema doado palika in nama, neo dwega, lipa la jazin. Datakadi, jidani adu dwega, peony ma, lumiao ya di adwa, shame you aya wanda latine. Tidachin the bogo, a dango heka tiso miyare. Dongaba yanre. Tede glimia, tini anji do chalongi miago. Le hammi do jang li lomati. Chalongi di. Chain da pia yu lambo do de yodo ba lacing lali. Tatakan in chanarole. Midi niado jala migo. Mamio jishu jabi now. Mimiago ngounin layare. Chalongi di. Tataka e minao chinama puyu jadoi. Mimia dile. The king out hardy a twin, Bientan Lazado, a danjigo, Taman Jaya Bianliaga, Kloman Kadema, Jiman Jai Mamadi, Lampianga, Gason Bija the Pin, Kayan Zwane, Zajo Sway Yai. A dang any Milado, Don Jama Piatan season Lajadi, Sanjang at the Kuzo Yau Jai, Mimiago Ye Dayen, Lumiale, Kita Naniga, Nanasa Sato Jali. Chanaran and Palikaroga, Toniari, a dang a jar on Nani Luja Didole. Tatakamu, Nambia Chowne, a meta pugligo, Lemianza, why is Sabi din and the Piana? Naja Luma Pietebu, Chenara. A coja in Lauso in Jodo Jango, Duro Luzu, Tigon Lau Jabi Mulo, Jodo Nauga, Lantawa Lauda, Yoni Jabi Mate. Malata Jaro, Naja Yopo. Mayao Kendo Pien, Taito Yan Ninja Matome, Kai, Taja Taja, who knows of the Pien, Sala Tatuajaya Bianli. Kiyi de Miadi, Donate Nilo, Kiyi Dwaja, Yanigin Chainway. My don't they can me a bow yo jagabi who you come and me jali. Tonya na yenodi, Ajan lado lima agawe yazi jinga, Jalsonji to ku mo olia shido niago yuce billion, Chaneago lema taga, Tonya da kui ejayae. Modal din in the Biana ki de madi,
ไอ้ยามาท่าอยู่แต่เส้นขยี้ตัวจ้าเปลี่ยนเลยอ่ะน้องมาไล่ล่าตัวหูตัวเย่ไอ้ยังงูไม่เอาไปมันมีใจอะไรตัวจ้าล้มเอาไปหูตัวเทียนจัดดีตอนนี้ท่านนี่ปูมวยอาจจะสิลีดูเรียนในนี่เลยนะยินดูเรียนปากเกิดตัวเย่ขากลิ้มยาดีกงขันตาผิวเลยตัวยาเรียนมูโซ่ลูกเดือนเจนเลยละก็ตัวจ้าตะกามา ตากองมีปงมีลาดตัวทุเรียดเรื่องยิ่งขาดจะจังส่วนผู้บัญชีมาสิลาจีตัวพี่เวทุนี้มุ่งเต็งเชิงเล่าเรื่องคือเดียร์มีดีเลี้ยงวัวจังจ้าตะคุเรื่องมีบ่งตัวมวยจับปีนเอามีมีอะไรมีสาหน่ายสิจังอ่ะโจเสียมีเพียงแลนท้าจ้าเลยมีผู้นิยมดูอ่ะมีลงยิ่งเสียปีนเอาตาตะกัดตีตั้งแต่กูแทนเลียตากองมีชาวพยานทัดตัวเลยแดงไอ้ตัวมีน่าดูเลี้ยจีไรตัวก็มีผู้นิยมดูมามีบ่งนี่เรื่องกันยุก้า มีลงในจารีย์ล้านในเมียมาเลยเจ้าจู่เจ้าจานในผิวทับเป้าอย่างนี้ตัวเมียเป็นกลิ่นมีกูกะกะตัดตัดเชื่อชื่อสาตาวในจารีย์มีกูด้วยเมียใจอะไรนอกจากนั้นก็เจ้าส่งตะคุกเกิดตัวตะเพียงมีผู้นิยมในจารีย์มาเดียวกูเดียวมันมีนายจารอบีจารีย์ดีเจ้าจู่ตะคุกบีตะคุกพิจารณ์ยี่ใครยินทำไมกันเราเช่าลากันตัวเลยเชียร์มีกูตัดด้วยยี่ตากองกูมัวตากองตะมีมาไม่ด้วยยี่ นานาอีกแก่เมียตัวเล็กๆเนี่ยเล็กๆมวยน่าเล่นเช่าชาไปตัวเลยชี้นี่ชี้นี่เดี๋ยวเพียงตาตะกัดดีเปียมาโรมีหูส่งเพียงยี่ลากันตัวแลมบัดตัวเลยอัตตาตัวมอจีไลมีดีเลยมอสูรุอีนั่งลงกูเพียงเบี้ยวเนี่ยใช้เช่นพิเศษดีเช่นอย่างตะคุกูด้วยมีใจอะไรดีไปตัวอย่างจะเลี้ยงกันเมียตัวเจ้าสองจีตะคุกอีเที่ยวสนายตัวสี่ตัวจีตะกันดีเงี้ยเวสว่าเยี่ยลี่ชี้นี่ดีกูด้วยมีใจอะไร ทศิโตจีดีอาซาซาเลียชินีตัวเซโอจีก็สาวเทนีดีแต่เนี่ยมีมาเยจีนี่หันตัวไปอ่ะเซโอกูมูกาตาตะกาซีมามีนายเจกันอาเลียวตัวเซโตจีดีตาตะกาบัตุมันเล่เวจ้าขันเลียชินีลีตาตะกาดีทุนยารินดูเท่ากับมอสูทันทันเลียตอนนั้นกูเจ้าส่งตะคุเรนตีทับไปเลียเตจ้าตัวเชนลีได้เงินมีดีเนี่ยเดี๋ยวนี้เซโตจีเลยเลยได้ตัวคงทัวร์ตัวตัวไปหนาเอาตัวเปลี่ยนจารุน ตาตะกาบัตุเต็งเงาตัวเลียกาเช่นนี้ตัวเจ้าส่งอีอีมาหน้าตัวชอจ้าปีเลียทางกบัตเชียวตะลิขากูจ้าลาเลยเศรษฐีมาลงเลี้ยงแล้วตะเพียงตะกองลงมาท่านนายเอาเชียกาตาตะกาดีปองตะช่างลงอุดาลีพี่ยูเกลีทุนเอาตาตะกาดีใส่ปองจีกูปะคงหนึ่งแทนเลียแล้วตะพันเนี่ยตะนักกูไปไปปีเลียวันเมียววันตาเปลี่ยนลาเกลีอาจารย์ไอ้ตัวมีเลี้ยงตาตะกาดีมีอีดูข้ากูยิ้มมีเลี้ยดอีอาจารย์กา มูลาทว่าลาเซงก์ตากองตุยลูดอโซเน่แล้วบางกูอเมตัญญามาพิวมีเวชาวมีเชาอย่าเชาลามีเกียร์เปียโนมีอพิวเรมาลาเกดอลังกูตุยโดยไม่ยานัยตัวจังพิบไปตองจามีอดีตคุณเรนตะคุเซนดูโยมาชินิจายาลีกามีดีจามาลาเกมีดีกูตุยคอยไม่ยานัยอ่อนพิเนลีตะคุดอตองจาตันตัวยี่ทำไมแกเชาไม่ตัวก้าแซงจังตะจังกูตุยอ่ะทุเซียงกูไม่มีลาเซงก์มาตุยเกียร์ตัวจังแล้วมาลาลีจังตียาตะเพียง ถ้าเพื่อนเลี้ยงเปลี่ยนยาเปลี่ยนเลยทุนี้อาเปลี่ยนตัวจีเปลี่ยนจีโจจีเล่าหนี้ยังโม่โชคซาพิวลาเลียน้าสมะไม่มีเทนินชาชามันมีตัวเจ้าส่งตัวส่งอุดด้วยแล้วมันอาจจะขัดตัวตัวเช่าลานายลีรออีถ้าตะกัดดีใส่ปองจีก็แทนเลียเป็นแมนจีตัวนี้เช่าลากันยาเช่าลูซอพิ้งขับเปลี่ยนเช่าลากันยาดีอัดว่าเจ้าช่วยมีอาดีจะโกลงช่วยเลียชินีตัวบาดอเลยไม่มีแรงไหลตัวเชื่อแรงไหนดี ฉันรับประตูตะลันนี่แล้วไปหูอาเคยลากันตัวจัตตะกามาเป็นแมนเจนพิโกอเลนดริมิอาเวสามมุตตัวฉันรับอาสับปองอีดาวกูจุดดีก้าพยองเชนซาชิมีพิโกตัวจุดดอเซกูลากันมีเลยเนี่ยพวกนี้เอาดูอาท่ากันตัวเนี่ยพิโตตองจานเนี่ยนิกะลาตัวก้าจัตตะกาดีไม่มีเปลี่ยนลากันตัวจังกูโจดินที่ชินเนจ้าเจจิงอาแต่พิวอันหูอาจารย์เนี่ยแล้วก็รับพิวโลยเป็นอันนี้นายเตะท่าเลยเช่นเอาตัวดูตองดารุจะไปเลี้ยสิทธิ์ท้องแต่อันใด อุไลยาเปิดเดินตามยาดีแต่ดาวมาจะทำตัวใหญ่แค่กาอัตถะมีเห็นตัวเลยแต่ตะกาดีจะขนาดมีอายุตั้งอาณาท้องลีเบียเปลี่ยนวิอุดอัตังกูมาจ่ายาเวมีอีเปิดเดินตั้งกูตาจ่ายาเลยแต่ตะกาดีน่ารู้จริงใจยี่ยี่เข็นทัดเจริญตัวอัตังกูทั่วยุไลเบียเปลี่ยนวิทูตังกูมาจ่ายาเวเปิดเดินตามดีตาเลยใช้ฮิลิอาชีทุกข์ข้าในกาแต่ตะกาอีเซนัยอภิเษกตั้งโต๊ะหลาดีพิโตจังท่านลากันตัวสิบปองจีกู ทุนยานายเป็นพิชชาทากเกปีเลี้ยงกระทรวงสายปีละเกลี่ยเจ้าสงฆ์จอลงยี่มีผู้นิยมดูอาเมียนายเราตัวเนียดูใส่ยาบาดอเลยแต่ตะกัดดีลูกโกเลมันมีมียองยิงวิโกเลมันมีแต่เพียงเทียดเทียนยี่มหาเรียบีตัวเปลี่ยนเลยมีบางสิ่งยาดูใส่ยาดอกค่ะมีบางเนียนายพิอาสุเวียงมีกูตาด้วยมียาอยู่ฉันรักกูละก็
ဖလိကကို၎င်းမြင်းများနှင့်လားများကို၎င်းအဆအနပင်မတွေ့ရတော့ချေဒါတကမရှိသည့်3-4နာရီများအချိန်ကာလအတော်အတွင်းကြောက်မတ်ဖွယ်ရာအချင်းတစုံတရာဖြစ်ပွားခဲ့ကြောင်းကထင်ရှား၏ဤသို့သောအချင်းရာဘေးနီးဟူ၍မူကားဦးကောင်းများမူးဝေကခြာလပတ်လေလျက်ရှိသောဒါတကမှာတွေးတောခြင်းကမဆွမ်းနိုင်သေးပဲရှိနေလေ၏ဒါတကမှာတသက်ပတ်လုံးဖြက်ဖြက်လက်လက်အလုံးလုံးတတ်သူတယောက်ဖြစ်ရကဒကနာတာများနဝေးတိန်အောင်ဖြစ်သွားပြီးနောက်တနတ်ကိုချထား၍ဗျာပုံကိုရက်ဖြဲပြီးလျင်ကြမ်းရှိသေးသောမိခဲများပေါ်သို့ထင်းကြောက်များအသစ်ဖြည့်ဆွက်၍မိတောက်အောင်မိမွေးလေ၏မိလင်းသောအခါ၌ဒါသကသည်မြေကြီးအခြေအနေကိုသေးကြသောကြည့်ရှုရာတွင်မြင်းချေရာအမြောက်များကိုတွေ့ရသည့်အပြင်ဘာတလိပုတ္တရာမျိုးဘတ်သို့ပြန်သွားသည့်မြင်းချေရာများကိုလည်းတွေ့မြင်ကြရလေ၏အေဖို၂ယောက်လုံးသည်ထိုသူတို့နှင့်အတူပါသွားကြလေသည်လောဟုတွေးတော်ရင်ဒါသကသည်ထိုမှဤမှလှမ်းမြော်ကြည့်ရှုရာတွင်မြေပုံအသစ်တစ်ခုကိုတွေ့မြင်ရလေ၏တဒိန်နေတဒိုင်းတိုင်းလှုပ်ခုံလျက်ရှိသောရင်ဘတ်ကိုလက်ဖြင့်ဖိလျက်ဒါသကသည်မြေပုံကိုချင်းကပ်ကြည့်ရှုရာဒေါတချောင်းကိုစိုက်ထူလျက်ဇာရွက်တရွက်ညှက်ထားသည်ကိုတွေ့မြင်ကြရလေ၏ထိုဇာရွက်ကိုယူ၍မီးရောင်နှင်ကြည့်သောအခါအောက်ပါအတိုင်းဖတ်ရှုရလေ၏ဘာတလိပုတ္တရာမျိုးမှထွက်ပြေးသောဝရန်ပြေဖလိက1916ခုနှစ်ဩဂုတ်လ4ရက်အနိစ္စရောက်ခြင်းဝရန်ပြေဟူသောဇကားအတွက်ဝန်းနေတော်ပွားလျက်ဒါသကသည်အခြားသောမြေပုံတစ်ခုရှိကြသေးသလားဟုပတ်ဝန်းကျင်အရသို့လှမ်းမြော်ကြည့်ရှုပြန်ရာဘာကိုမျှမတွေ့ရချေတို့ဖြစ်၍ဖလိကကိုတတ်ပြီးလျင်ဂျန်နယားကိုမူလရည်ရွယ်ချက်အတိုင်းဝေတကနှင့်ထိမ်းများစေရန်အတွက်ဖမ်းဆီးခေါ်ဆောင်သွားကြောင်းထင်ရှားလေပြီ။ဒါသကမှာဂျန်နရာဤဆိုးရလာသောကံကြမ္မာနှင့်မိမိဤကဲဆယ်ရန်မတက်နိုင်ခြင်းတည်းဟုသောအဖြစ်ကိုစဉ်းစားမိသောအခါဖလိကနှင့်အတူတေရေးလိုက်ရခြင်းကကောင်းလေသာတကားဟုအောက်မေ့မိပေ၏။တို့ရတွင်အထက်တွင်ဖော်ပြခဲ့ဘူးသည့်အတိုင်းဖြက်ဖြက်လက်လက်အလုံးလုံးလေးရှိသောဒါသကမှာအချင်းကြာရှည်စွာငေးမှန်၍မနေပဲမိမိတသက်တာ၌ခန္ဓာရာအားကဲဆယ်ရန်ဖြစ်စေဘောင်းတင်နေထိုင်ရန်ဖြစ်စေမတတ်နိုင်ခဲ့ပါလျင်လက်စားချီခြင်းတည်းဟုသောအလုတ်ကုန်မှုကတဆွမ်းနိုင်မည်ဟုဆုံးဖြတ်မိ၏တို့ဖြစ်၍ဒါသကသည်ဖလိကဤမြေပုံအနီးတွင်ဒိုးထောက်လျက်မိမိဤကိုယ်ခန္ဓာတွင်အသက်ငွေ့ငွေ့များရှိနေသည်များကာလပတ်လုံးမိမိတို့အားကြီးစွာဆင်းရဲဒုက္ခပေး၍ဖလိကအားတပ်ဖြတ်ရက်သောလူစုစုတို့အားမိမိလက်ဖြင့်ကိုယ်တိုင်လက်စားမချေရပဲမနေတော့ပြီအကယ်၍လက်စားမချေပဲပေါ်ရော့မေးပြောက်ကနေခဲ့မိကြတော့ဖလိကဤဝိညာဉ်သည်ဖြစ်လျာဘဝမှာမိမိအားအငြိမ်းမနေနိုင်အောင်နှိုးဆွပူဇာခြင်းပြုပါစေသာဟု၍ကြောင်းမတ်ဖွယ်ရွတ်ဆိုကကျမ်းတစ္ဆာပြုခဲ့လေသည်။ရင်းနောက်ဒါသကသည်စိတ်ပေါင်ကြီးပစ်ချထားခဲ့သောနေရာသို့ပြန်သွား၍ထမ်းယူလာခဲ့ပြီးလျှင်အတုံးများလှီးကာကင်း၍နောက်ရက်များအတွက်ရိတ်ခါပြင်ဆင်ထားလေ၏။စိတ်သားကြက်တည်နှင့်တပြိုင်နက်ဒါသကသည်အလျင်းစာမှုသောစိတ်မရှိတော့ညာတော်လေ။အာဟာရဖြစ်စေခြင်းကအနေငယ်ဝါမျိုးပြီးနောက်ပင်မနှွဲ့နှဲ့ခြင်းကိုမထောက်ထားပဲညာရင်းချင်းပင်လာခဲ့သောလမ်းအတိုင်းတနတ်ကိုထန်လျက်လိုက်လာလေ၏ဒါသကသည်ချောင်းချိုမြောင်းကြားဒေါကဘာတို့ကိုဖျက်တမ်းလျက်ငါးရက်တိုင်တိုင်ခြေလင်းလျှောက်၍လိုက်လာခဲ့ရာညအခါများ၌လေကွယ်မိကြောက်စွန်းများအောက်တွင်အိတ်ဆက်၍မိုးတောက်တည်နှင့်တပြိုင်နက်ဆက်လက်၍ခီးသွားပြန်လေ၏6ရက်မြောက်သောနေ့တွင်ယခင်ကမြင်းများဟွက်ထားခဲ့ရာတောင်ကြားစခန်းသို့ဆက်ရောက်၍ထိုနေရာမှမျှော်ကြည့်လိုက်သည်ရှိသောပြန်ပြူးသောလွင်ပြင်ကြီးပေါ်၌တည်ထားသောဘာတလိပုတ္တရာမြို့ကြီးကိုမြင်နိုင်ပေ၏မြို့ကြီးအတွင်အချို့သောအဆောက်အုံများတွင်အလံများဆောက်ထူထားသည်ကိုတွေ့မြင်ရသဖြင့်မြည်သူသောအတိတ်ပဲရှိလေသည်ဟုတွေးတောလျက်ရှိစဉ်မိမိဘက်ကိုမြင်းနှင့်ဆိုင်းလာသောခီးသည်တစ်ယောက်ကိုတွေ့မြင်ရလေ၏အနည်းသို့ရောက်သောအခါထိုသူမှာရှေးယခင်အခါများကဒါသကကူညီဆောင်မဘူးသဖြင့်မိကျွမ်းဝင်မှုသောဘာတလိပုတ္တရာမြို့သားတစ်ယောက်ဖြစ်နေကြောင်းတွေ့ရသဖြင့်ဒါသကသည်ကျန္နရာအကြောင်းစုံစမ်းမေးမြန်းလိုသည်နှင့်ရက်တန်တားဆီးလေ၏ကျုပ်ဒါသကလေမာလာတာမြို့မှာတွေ့ကြတော့ကမြင်းတစ်ကောင်ဝဲခြင်းနဲ့ဆိုလို့ဆက်ဟပ်ပေးတဲ့လူဟာလေမမှတ်မိဘူးလားဗျဟုမေးသောအခါထိုသူသည်အစင်မပြတ်တက်တက်ရက်ရက်ဝက်စားပြင်ဆင်လေးရှိသောဂုံသေးကလေးဒါသကနှင့်သပင်ဖယိုဖယဲအသားကမဲပုပ်ပုပ်လူယုံမပီနိုင်အောင်ဖြစ်နေသောတောမုတ်ဆိုးကြီးကိုဆက်ဆက်၍မရနိုင်သဖြင့်ဆိုင်ငေးကကြည်နေမိလေ၏နောက်ဆုံးမှဟန်ပန်နှင့်လေတံကိုဖမ်းမိသဖြင့်တရိယာ၍အမားရဲ့မောင်ရဲ့ဘဲပုံများဖြစ်နေရပါလေဒါထက်မောင်ကိုဖမ်းဖို့ဖမ်းရမ်းထုတ်ထားတယ်မမြန်ပြေးမောင်ကျေးဇူးကိုတော့ကျုံမမေ့ပါဘူးနှိုးပင်မဲ့မောင်နဲ့စကားရက်ပြောနေတာဒီပြင်လူများမြင်သွားရင်ကျုပ်ပါဒုက္ခရောက်ပါလိမ့်မယ်မောင်ရဲ့ဖဲပါကျုပ်သွားပြရသေးတော့ကျေးဇူးမမေ့ဘူးဆိုရင်ကျွန်တော်မေးတာလေးတစ်ခွန်းနှစ်ခွန်းတော့ဖြေခဲ့စမ်းပါခင်ဗျာရှေ့ကြီးခိုးပါရဲ့တဲခတ်နေပါပြီကိုင်းကိုင်းမြန်မြန်မေးမြန်မြန်မေးချန္ဒရာဘဲရောက်သွားလဲခင်ဗျာတစိတ်ကလေးတိပြရသေးမနေ့ကပဲဝေတကနဲ့လက်ထပ်လိုက်တယ်။ဟိုက်တတိထားမပေါ်မောင်ရဲ့
Tokai tu teri payah je cawma. Tada kadi, thoda ringu caya dini ni terpayah ni. Yang ini ngai tu ada cawm pilih di. Kesam si bau kamya, leta bibi ide. Kamya biolai de, hausa kamya. Menega we leta cara mau ye, dah cawm temu long lain ni sayi thara. Ho mami ni mala. Chenra aku tu ya thai de, ngai ya thai de. Wedaka ni hina karu orang, dogli zaka mian lai jadi. Lai panjat dengan ni aku lo dudu lai jadi api. Palika aku hina kaga tak kaya liro, hina kaga tu dah ya thai de lo cang piati aku mau ye. Nobe me luji so yane nyengkong jaya ma, wedaka baka be mesa na mian liro, wedaka nai dua liye. Nobe me caca bau ya me lo cuma teh mabung mau ye. Mengli mian aku cia la piu ba piu ye, tu ida ma si bo me ya be. Bego le, tua romla. Tua uno me kamya. Besi tuan lu le, cewu deh ya bok mian. Hu, biar biar susun eh, tanah gua tanlih tua tua liya. Mian boga luma, ugal u yang angin mau cini pina, mimi ikhii tan selai tua li. Caca paunya me matempu. Hu, dataga atau duga biar do sekama, alam mangan lai. Aja uga chandra di, wedaga ni letha pidi masai. Tajin dekama paunya budi mesi robe, ugal ngai sai ni tanjore nyone gaya. Telah si kondo ni naib, yang gue na ni gue lo ni sa yau shali. Chandra I yau ye ta, pelika I lembi bisi miao gu mbo ta pih. Maya maka lulu iya iya janji ke do wita kama. Chandra ti so mu dua, aji je lai lai lele wane lati mesi je. To yarun wita kai icha do maya miao gamu. Kan so mak liti ya huye ta bota jahan lakana ni, cina ta najin si jahan tu I. Chandra ti so do ni naib, langgu langzi nui bi ta yu. Mayaji miaga wanyan saucian nijazin, weli weli cehin lautuin. Akan dekati yodia pun lai, sopia payi do wesamiane lujanji terancih do ludiyaudi. Akan duen do wen lai. Eipan sao mema miale an aten zapin, diaogu dia paka cang cang eji nijazin todu di. Tau miao liba dogu alian saung eji suci mapiube. Alangzin do sai sai miai tuai, chenra inna pugu deje mian nansho pinau. Alang ilan lai sulia si do latter lasso gu cuyuin. Dihaji wibi bajang tajo ya malay. Hu, cahain tam yupin takkone piyo piyo susu ne, cilam mamman kai ee bin piyan sin dua li. Do abiyo mu ma, alondia yedin la yi, bai nene ee si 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 la ya ga. Mayma miya ma, laso pa dwa di tati ikanji si ni dojang da li. Ee mamma che ma hope dake ee piya piya huye, yongji nang ja ro li. Da taka di, la wang tang ja di tang ao, dojo tang ja, Jagabah ia mianren, tegore lele liya, lasa cijin dihu do segu jiwa di cah jiwa amui mula kele I. Ludo leba piala do tolan tangan sah di ronae, lu yangji dia lele cah salia si dihu do terendi, padali poudara temyolong pianan liya si. Takaga heinakadi, tangane tenatan tercah caya pidinau, jizan takudi berempau mahuigane wenla pilih, mimi ne tebegan kuaca do neyanren taukane timan tuajingu jonge ya bui. Nau tak kahwin le, wita kadi. Tang jalan kiri ma piatan dua zin, jauh lonji telondi. Tang kau bayi ma tiada dua lija lalia. Wita kama mibarin liam mau ka tension laya tapian. Jauh lonji yin I ugang bo ma kongjo dua buli. Wita kane heina karudi. Mimiru ataku mido lojan ni jang yin mija lalia ka. Lu amiao mia toni ajen jen siapui keja bui. Tuba dole atam amiao keji. Nau sounai yin udi. Dataka panzibu achangu lesho laya dole. Apo me ki dwa jen, nye akha nai lantwa jenu gu shong jen jaya di apien. Emiro ne e miyagu le asong jen miyapien, wanyan sika taja li gong yi. Aso na yeno di, dataka yi dhere miya alima chaja ya ka, mimiro apo nai yanyo pwe jengu lesho layhan tule bhi hu dwe te mi cha li yi. Senze doga toke do mho che. Dataka ma, ne pari si da cha la ghe di atwa, yanyo pye dwa di mshi di apien. เนี่ยย้อนยาบ้าทุกเช้าหัวตาตรีโตสิกุนี่เกจินอาพิ้งแต่เนี่ยแต่นี่ตลอดแต่ละแต่เนี่ยแต่เนี่ยยินดันจีบวายเป็นลากเจดีอีแต่ถ้าก้าอีสิ่งไหนล่ะสาเชียบุสิกุมาดับบ้าจีบวาลูจินจ้าจ้าลูจินจ้าวาลูจินลาบ้าเต็นเดลูจินซาโตช้าสันน้ำยาดีเนี่ยไม่ยานายเกจีแต่ถ้าก้ามาเช่นเช่นนั่งสัตว์ตัวเนี่ยเนี่ยเป็นส่วนตัวเดียวพี่อากาโดจีเรนัยเดียวเดียทีดียันลาจ้าชีจวาเอเปียสับยันเนี่ย อาบูอาจารย์แค่นี้ก็พอแล้วน้าสงตันนี่เรื่องมาจำมาพี่ตัวเจนอาพี่มิมี่อาจารย์สิพี่ตัวมีเยี่ยงกว่าตัวเจ้าเส้นเจมี่เลยทุกพี่เรื่องล่าสุดเจนก็ยังสั่งกูทำยาสั่งยาในเจงาเชื่อว่างูสูงจังจีอุ่นร้อนหูส่งพี่ไปเลยแต่ก็ดีมาตัวเจนตัวเจนเนี่ยมาแล้วทำยูดูสีว่าชัดทัดตัวยาเปลี่ยนเลย
Dadagai mula cengwe cama, malah dah mewen. Alonzong tenek kamera dah siwa syang pietole. Malu emasang dah to, acau mea pietola di dua caw. Ngane kamera cengja gele. Ngane mea to nena dadagai yangnyoma. Alikai mebo niwen dua caw ka, cente sa piusen geka dobe. Bubu niwen si ni tei. Tene tena dadagai di, luyo gule piet, neme gule piang lewe. Padali boudara mewdo piangau lage ya. Mimi ejansi ni pata yue. Nalau mataya buat remaja cati yali. Lengai do la anehnya kanga padali boudara mewen. Ocho ini pata yue. Luji gan lengai gan huye. Nakan kue piatu aga ya. Nasau nai lengai mea di luji mea apung gan tolan di tepopian. Tomio ma piang shui tatu aja kongli. Yen lengai dezuru na wedakane hina karu le padu aja ya. Mie di deta do piang shui tatu ihu mie do mea le mati aje. Wedakama. Mimi bayang lemi ayah asasi dua pesi miao, tukai yang cah tua tapi, mungkin lesul lagi. Dodan miao miao sah suzang yang si tua di soya, hei nak mamu, pesi kongkan tua tapi, wajah kai depan pesi ni lepas tua ya dulu biasa jadi. Ajar dua lumia ma, ni miao yang nyuci zikamu, ini miao nausya kakek miao ni tujuh yang di karen, lesa cilu do mimi do ijang yang jago lesho mija beli mi. Datuk mamu, takkan ada miao siapa ayojin lim si je. Malah tamu mah susah ya si ke dong, wek lene. Ini ada pilau, tamu bi tamu lele siapa yang? Jauh le ya, yang hai tuh tamu ada lakukan ko, cawan tu bopian, wenyau lakukan ka. Saya pilau selat tua jauh le. Nama untuk sepenuh, apiu acang ja, tuwen lah di tayang. Nipri si da cahla dole. Tada kadi tamu, tenem tene, tapi mah tapi lele siapa? Mana mana cuaca yang senang gay. Nasau nai tada kadi, saya kau jini acuh kandaya ramlu pelak gay. Dan itu naik, Yubi ne, Allah hafal mewen, negin cawang langsau lihat sih deh. Datukah di hotel daku itu dia datu, mimi siapa ini to, wedakah imian aku, pada empau ma yekne mianlah ya lagi. Tapi ye datukah di, mimi season tapi ajan dia dah sahaya yuan, daku to negin tu pianlah ke lagi. Tapi ada wedakah kali, lampau ma mimi aji dua to tu ma datukah pihjang tisi dia pihen, todo imian aku mianjen apian le. Mimi abadun cekkan mianu dosai alian masih janggu yemi lai. Tapi ye wedakadi, hei nakaku kau ye pelai tanah do tuabi. Mimi doi ataku yang sami ludiya si ne jau ne pelai ya si atain dan ye, yang atain dan je lena sejenga. Wesaku tejaja dan tercakup le, lati itu ye tegeli. Tuhni nyani nai datukama pelai amuran mian ye panzi nausya jeng kaya di bian. Ama gan le mape nai, alau gan le cina aw mape nai di adua. Tanengunin napa tombamnya pelai sah-sah jeng kane yali. Tuhodoh dwenai datukane hei nakaru ma alaha vamu ma tukwa tuaja bi pitojau. Datukama pelai lama lutuado akane tuhduniaku hotenai mendu yaraji. Datukadi ngueje akunja kane dudia mahu dole. Yen hoten dwenma tilau do asigamiane mejuan puega. Tuhduniau do dali yaku e aucomu mejanya. Nasuunai tuhduniau do time daga pioni jengo ciumiau natang lay pudo. Pada laga, Yoriabi bangau mewu tua jam ihu, piatan caya bujang, piapiali. Datukama, Yoriabi itu cacing layan, seingui longlawan masih jaga, duitnya alogo wenye loye, jadinya angui ko cici bang terutali. Nasunai seingui longlawan sumi zoka, datukadi Yoriabi itu lay tua ye bangau mewu mewu siapuli. Yang mewu nai kelalu mewu mia, along ame memiao mia la di tojang, caya kampu makah kelabe. Majami mibin, tering sungguh yasi lagi. Tuh yang orang nak cakap yang lebih. Datuk saya ubi di ne, naya aduin hai bi, wita karu di. Segom yudo, tua jajang cati ayi. Segom yudo, lay bi anda oka. Jawa condu tua jajang caya bi ayi. Tani apian, temu mat yudo, lambat tinggal mia. Luayong luayong, lutut tua gaya. Nasau na yang om yudo saya uja di dua ma, sebau mija jen pilih dari. Apie biago selah sembo. Tiakan di. Jenarul lawerin, cina panzi jen kaya di ne tapi ane, jangjo katan do amu ya ma piarobe, piongcho cishen do mianat tapian, jenarul alung aji liya, padu ma tika mui me ma temang piano, hu, jenje do English aga atau nong pian, melaya, jenarul ma an aten ne mija i, jenau tiakan di, jenarul alungu, luba ma holi hane alian berana ma tapbe, usan syat yau tegu da sese jiliya, jenarul tanah kaja ma pian. Jono ya ta, awak masih di mana? Jono cerau gu pih pih jaya, jono kong awak mumu senlay po berani pih balik pih, hub pialai. Kau dah dengar ni kong pih rumah, jom ada ni apa cerita ni, dia awak ni nanti awak cini jaya. Usang syakamu,
တရားခံဤစကားကိုချက်ချင်းပင်လက်ခံယုံကြည်ဟန်ဖြင့်ခြေထောက်၌ချီနောင်ထားသောတပတ်ကြီးကိုဖြုတ်ပေးလေ။တရားခံလည်းညောင်းညသည့်လက္ခဏာနှင့်ထိုင်ရာမထကခြေထောက်များကိုအညောင်းဆန့်လျက်ရှိရာကျွန်တော်မှာထိုသူဤမျက်နှာနှင့်ကိုယ်လုံးကိုပေါက်တို့ကိုတေးကြသောကြည့်ရှုစဉ်ဤမျက်လောက်တင်းမှခတ်ထန်သောမျက်နှာထားမျိုးကိုလကောင်းကြည်ကျင်းနှင့်မာကျောတန်ဆန်းသောကိုကာယမျိုးကိုလကောင်းတကြိမ်တစ်ခါမျှမမြင်ဘူ
dia pitai de luba be bebia. Janoche ya kamia kaboha, a ho chimon tai babide. Hupio doga, usan shai, nete chene. So down niao doi, a can catch enoma. Midi ga, lejin talon lay me who come man and kay in lobby. Tono genoro along the imboma sing we, yetado yaja doga. Geno, usan sha, a gentamane, go dante noga, a duema tangyari, go on pima. Keta yetadama apine, genoro a tanado mountain dolly. Tanado yaja doga, cassiega, a gentamai amina ma, sadi logo, tona na yema pina, a gentamaga, usan sha. Geno piaucha mabeyaro bulacabia, who made doga. Go on, Pega. A moose de nima pe macamula, who pioe. Toka agendamaga. Tia muga, sisi gama, sisi yama, a moon at dubare. Geno yimba sanjiva, who piolia. Geno badu lepele. Geno di todu yimba bodu latin gilaya. Nedinga yapudo sanza young little kugo, chachin pi the riami. Yen sanza yona, a sound pieto, ingleni at dreama. Colia shido sanza gidi, damiata on shiaga. Genoma, Ligaborin, Tinin, Zwa, Yetan Yibin, Manina, La, on Totoka, Lo Yan Liashi. Todu Yi Yen Bam Male, Adrema, Locon Liashido, Nalon Daja, Nayumi Adi Benye, Pilju Linsen Yu, Takon Domata, Taraza, Yanka Liashi Jali. Agendama. Tri Labia, Dilau Totoka, Lo Nida Yembaha, Perojaja, Nina Bushi Bamle. Longere Abaka Sia, Wendia Piajido, Kamian Nalon Damajagan, Bakwe Trato made it. Tubalo biobi me, geno kisama bidi be, geno matia bulo sego, tentagera. Akuro kisale bibi mulo sego, sholaye. Majagan paukwe tratome, tembaye. Dodo, geno go tulu ngalo yazawekom, yo teni jama, sore atwa, geno pipia galego, madegan biobiake jembare. Quimbu mem hola. Go dandin and go on pedo di, a dang a dido diamond jabi now, a gentama a pioyan quimbu lia, a gentamadi, alba a dime pian pian biobiali. Genoma, digan is a shinibi, lokugu, the botare atwa, Mahoma, lane, pionibu, a jamshiba. Taja, geno, biodamia, the lomacha, a go mane, lo secha lecha, yoji nine mare. Who, saga can be now, a gendamadi. Tamania appeared be at the kugu, biobia di han, dinin dolly than pien, lili ee, sabiobiali. Diluniago, geno, bajan, dila, mondi yamale, soro, miepo niago, digon nakonga tapite, come here. Ludiago tate luha, tu gurain teza te tite mahola. Dajam tu ro tea jen to a baduga matanani bo lom shibu mahola. Durogo genoga teaso any yang, kala shilia name. Gurain lasachi yara la yata mashibu. Dajam geno tacheme. Kamaru le genonia ma yaunilo, genolo kayalo shen. Tati le shijame suye, geno lotulumbe, lole me, lo genotene. Mievo niago dro tapi de lo geno biore mahola. Ari mielo de tangemaha, longere senicho la grega. Genone letter boha. With the car, sorry, a conga, a tin lu you beo. Two net letter like a camia. Camia le majababu, tala a dreamabe, yen guenane, tisha bayore. Mankly theo, two laga letter lasugo, geno chu you be. Tanini ma, di gongu, di lasso piae, two piego, three ya zema, bubu long long ne, suit is a jazzy made of geno jane targeta. Jane targeta, and I time yalu, one da like a camia. Tane bioa ume. Di lasso go, eight hega machabe, turu nago, dagago laila rakamia. Ainia de bilonio, Yoria bio, Pashu Jonesway, Pebbia Sindaro rabe. Turuga or geno lesso lame, lutene. Pea lame legamia. Atatia nea omla, name. Turugo lasaciabo seha, pedo majano mapiapu. Akuro alole bibi, napian de yamla. Tia tizido, tenocinapi. Turuga or muila canchilu, genogaro lumwe. Dido, Tronago, Layara, Malebu, come ya. Yango Yala Bianole, General Latema, Basango Navy. Sai Saji, Losha Bianole, Ascende Madrebu. Dane, Dana Babu, so be do, Lele Gugu, Mieta Mount Elo, Wenlo Nira, go come ya. Lilo Lo in a better Niro, Turunia, Broken Lama, Nire, Sura, Tia Bayobia. Genole, Dana in the Mia, Yobian, or Mosi Gita, Awekole, Yango Mieta the Maria, Dine Way. Dido, the Rule, Geno, Bamami, Namele, come ya.
Dulu tuali ya, ia kau mieta nih takau kau lagi. Jono ka, cakau hushani lagu kau mian. Tatah dulu ka le teru parai luzu kau mian. Lantauan dia uteh beroma dulu matu abu. Nyaja ini le dulu matu abu. Tenengu nih napa lom lom nauka takau kau lagi nih gaya lah. Dulu ka luzin kau le logo mishibu kau mian. Jono le lagi ada cakau matu ini abu. Pecahan lo teru insi ma mieta di sisi labi. Wenzi dalele ya habor teni lah mien balik yau. Jono ma teh dua labe. Ngalu le piangja piangila lo pumi da boleh kau mian. Jono saunji ni ye ne wetaka yo heinaka yo emboga sen labi yatha bodha yatha tua doaro jono gale yatha ne miyang laya labo bia. Dahane burayongji yau do turu yatha sai pisi decha burayong ne tuen jono le yatha boga sen mi menimuwe ga laina thau ni labo kamya. Heinaka ga burai lama bau tuan mi sebia hane piantua la turu ne yau da time menja nausu no wetaka ga meni ye ongwe ngake isa gali taku si de de pio pio susu ne burayong piantua tua ba li yo kamya. ยี่ต้องเข้าไปจ้าวะครับเนี่ยยี่ดาวบินเอาเจนต์มาดีเลยสั่นเลยอยู่ปูรายองบินยาวดอวิตกากายาท่าเรือที่บอดเตยาท่าทัดตัวลีโร่จนเอาเลยตัวยาท่าเอาไล่บาลีโร่ครับเนี่ยสูเลพยาแรงก้าโฮเตยาวดอยาท่ายาท่าบีตัวเวนตัวสังอาเมนเล่าจ้าโร่ขยันยันเนี่ยเปลี่ยนทัวร์ละยาท่าบอดเตสั่นลำมาวดัวน้าสูโน่บริเกนแรงก้าตัวเตยงกูตัวเปลี่ยนตัวละกูครับเนี่ยพอยาวดอวิตกากายาท่าบอกาเซนบีไต่บอลเลตตัวโย ตัวจ้ารถไต่บอกาสูสูเนี่ยจ้าอยากไปลุ้นเหยาบลุ้นไปทุ่ยเนี่ยเส้นละแต่ยาวก้าจะนอนลุ้นวิตกาเบกูเขมียาตัวเด็กเงี้ยก้าตัวก็ต้อนลาทูลาการลาเจ้าลาเนี่ยน้าก้าไล่ตัวก้าเชี่ยกับพี่จะนอนยาท่านายาวดอวิตกาก้าจะนอนยาท่าบอกูอภิรักคงจะไปเลี้ยวหัวเด็กกูมาเอาเนี่ยพี่จ้างสุดก้าไปเลยไปเอาเขมียาอีเนี่ยเรื่องเจ้ามาดีเยอะกว่ากูเกาอยู่เย่ยี่ต้าวยาเป็นยี่เจ้าเสลย ที่กองจะน้อยท่าบอดแต่มีดอกวันตาไล่เด็ดพิชเชนสูระบาบิโอกำลังเลยเขมียากลากระดาเซนเลจ้าที่เป้าเดือดรูดเอาจะน้อยท่าปูบีวันตาไหนไม่มาเที่ยวดานเนี่ยจะท่ามองทัวร์ลาลูสูเลพยายามเปลี่ยนยาวดอกฮอดเดมาอยากขายมีเว้นตาเปลี่ยนบาลีโยเขมียาเทมาดูบอลเราไม่เต้าลากเกเรมาสู้นายบูฮอดเดก้าไปรูทัวร์ลาโรลูโกเชลัมมันมันเอามาแล้วนายรูแต่ยังได้ยังเนี่ยจะท่าเรื่องวิ่งบีเลบิโอฮอดเดลูไม่บีมาตาไปพยอนายโนเลยเทเลยาวกอยู่ตูเล่มูมู
ကဘာလို့ထားလဲဆိုတော့လူပြတ်တဲ့လမ်းမှာတွေ့တဲ့ဘဲအိမ်ဟာလူမနေပါလဲလို့ကြည့်ထားတယ်။အိမ်ငှားရံလို့စိုင်းဘုတ်ကတ်ထားတဲ့အိမ်လွတ်တွေကိုမြင်ရင်ညအခါတိတ်တိတ်သွားပြီးတော့တောကလောက်ကိုဖျောင်းပုံနှိပ်ပြီးတော့တော့တူလှုပ်ထားတယ်။ဒီလိုကြီးအိမ်နှလုံးသုံးလုံးကျွန်တော်အသင့်ပြင်ထားတာကြီးပဲ။ဟိုညကတော့ဘဲအိမ်ဟာစခန်းအတဲ့ဆုံးလဲလို့စဉ်းစားကြည့်လိုက်တော့ဘောင်ဒရီလမ်းဘက်ကအိမ်အလွတ်ဟာနေရာအကျဆုံးပဲလို့ဆုံးဖြတ်ပြီးဘောင်ဒရီလမ်းဘက်မောင်းပါလေရောခင်ဗျာ။ကျွန်တော်အကြံကဘလို့လဲဆိုတော့သူ့ကိုတခါတည်းတတ်ဖို့မဟုတ်ပါဘူး။ဇော်ကြီးတယောက်စီကကျွန်တော်ရထားတဲ့နီးနဲ့ပေါ်ဆက်ထားတဲ့အစိတ်လုံးကျွေးတတ်ဖို့ပါပဲ။အစိတ်ကျွေးတတ်တဲ့နေရာမှာလည်းတခါတည်းကျွေးဖို့မဟုတ်ပဲအစိတ်ပါတဲ့ဈေးတလုံးနဲ့အစိတ်မပါတဲ့ဈေးတလုံးသူကိုယ်တိုင်အသင့်ရွေးစီပြီးတော့ကြံတဲ့တလုံးကိုကျွန်တော်စားကံကောင်းတဲ့သူချမ်းသာရာရပြီးကံမကောင်းတဲ့သူတည်စီဖို့နှီးပါခင်ဗျကျွန်တော်စိတ်မှာဘလို့ရှိတလဲဆိုတော့ကောင်းငင်ပုံမှာဖျားရှိသည်ဖြစ်စီမရှိသည်ဖြစ်စီသူနဲ့ကျွန်တော်နဲ့ဆေးတလုံးစီကံအတိုင်းရွေးစားကြရင်အစိတ်ပါတဲ့ဆေးကိုသူစားမိရမယ်လို့ကျွန်တော်စိတ်ကမုတ်ချယုံကြည်ထားတယ်ယုံကြည်တဲ့အတိုင်းလဲဟုတ်လဲဟုတ်တာပဲခင်ဗျဒါနဲ့ဟိုညကမိုးရေတသေးသေးရွာနေတဲ့အထင်မှာကျွန်တော်ဖြင့်စိုးမန်းလဲသတိမရအေးမန်းလဲသတိမရboundary lamp ကိုတက်တဲ့ကြီးစွန်မောင်းသွားပါလေရောခင်ဗျာ12နှစ်ကျော်လုံးသူတို့နောက်ကိုတကောက်ကောက်လိုက်ခဲ့ရပြီတိတ်ကားကလေးတီကားကလေးလွဲလွဲသွားခဲ့ရကနောက်ဆုံးကိုယ့်လက်ထဲပိုင်းပိုင်းနိုင်နိုင်ရောက်နေတဲ့အခါမှာဘလောင်များဝမ်းမြူလိုက်မလဲဆိုတာစဉ်းစားသာကြည့်ကြပါတော့ခင်ဗျာဒါထက်တစ်ခုပြောရအောင်မယ်စိတ်ကထင်လို့ပဲလားတကယ်ပဲလားတော့မပြောတတ်ဘူးဟိုညကလေးခင်ဗျာချန္ဒရာနဲ့ဖလီကာတို့နှစ်ယောက်ကကျွန်တော်မြင်ရတာရှိမှလက်တွဲလျက်နှစ်ယောက်သားလမ်းပြပြီးတော့ရှောက်သွားလိုက်ကြတာကျွန်တော်ကလည်းသူတို့နောက်ကလိုင်မောင်းယုံနဲ့boundary line ကိုဆိုက်ဆိုက်မဲမဲရောက်ကြတာပဲကိုစည်းဗီလာအင်ရှင်ရောက်တော့မှသူတို့နှစ်ယောက်ကွဲပြောက်သွားပါလေရောခင်ဗျာဝင်းနဲ့ရောက်လို့ယထားရက်ပြီးသူ့စင်ကြီးတော့မောင်မင်းကြီးသားကခြိုက်ခြိုက်မြိုင်မြိုင်နဲ့အိပ်ပျော်လို့ဟောင်းများတော့ဟောင်းနေလိုက်သေးခင်ဗျာကျွန်တော်ကလှုံနှိုးပြီးရောက်ပြီလို့ပြောတော့သူ့စိတ်တဲ့ဟိုတယ်ရောက်လာပြီးမှတ်လို့ဘာမပြောညာမပြောချောချောမောမောဆင်းလိုက်ပါလေရောခင်ဗျာသူကခက်ရိုင်ရိုင်ဖြစ်နေလေတော့ကျွန်တော်ကတော့တွဲပြီးတော့ခေါ်လာရသေးတယ်အိမ်ထဲရောက်တော့ကျွန်တော်ကအသင့်ဆောင်ထားတဲ့ဖျောင်းနိုင်ကိုထုတ်ထွန်းတကားဒီပါးတွေပြန်ပိတ်ပြီးဖျောင်းနိုင်ကိုကျွန်တော်မျက်နှာနားမှာမြောက်ကင်ပြပြီးတော့ဟေးဝေတကငါ့ကိုတည်တည်ချာချာကြည့်စမ်းငါဘာသူလဲလို့မေးလိုက်တာကိုခင်ဗျဒီတော့မှသူကကျွန်တော်မျက်နှာကိုတည်ချာကြည့်ပြီးမှတ်လဲမှတ်မိပါလေရောကြောက်လိုက်တဲ့အကောင်ခင်ဗျမျက်လုံးတွေပြူးတူးပြဲတဲ့နဲ့မေးတွေပါးတွေခိုက်ခိုက်တုံသွားတော့တာပဲ
那铺马苏拉来吃钱，吹地吹爆波拉比，拿手拿手呢，那样我多没掉过，看呀。都叫不绵阳里了，叫那嘛玩那个偷偷偷偷米啊，玩大雷惊，看呀。那啥起来看嘛，也啥心里没路了，叫那对米吧也。那边没来对看啥呀来看着，啊，人家对米的了，也啥没有个，把后里面那边，我还比着绵阳也来钱呢。路家马苏路在谁个抽他呀了个，看呀。该为大家。没有那个我来开呀了，谁能叫那个呗？提着卡罗没白别欧姆嘞，没别那一道不怪。提呢没那设备，没设备多了表来多，我那个图面套比张曼曼老得嘞。那边没张曼路亚布么包然嘞，都么张曼多呗，没那个哩，不看不看那几年了，看没？就那个罗那部围路，人把个车道呢么干没熬呢，哥哥哥，阿多抽地他呀嘞。看没阿舅哥打么路拉的，都个没了，就那个。没有我们吸引不标了，都靠玩大大朋友了。多多，没么高木个，没有吸引谁也没。好哩，谁能龙哥，没能啊，只要龙是啥也没。这龙啊，谁把里了，只要照片对嘛呗，该。没人以为，将来谁龙啊，啥没路标位，都个以为开哪个看面。你说都个一地压大楼里的嘞，就那个一天个忙车大吉投币都来边那对他了嘛，都个这龙有啥嘞？就那个将来这龙哥啥来着个看面。只要这楼梯差不多，只要面那只要一几年了，俺是干一家嘛呗。俺那面那个跑遍了了，我看遍。现在个不跟那撇了路听嘛耶。俺那也面那个小妹妹撇了呗。俺说谁把嘞谁弄三米呗？对呀了嘛呗。路现在没很稀罕呢，这边呢，撇多来点都面那他看遍，爸妈嘛表那了。说到个就那表表个的哈里呀，阿龙工撇工着那呗。你那从伢子干嘛？伢子这个也不着急提供点我看遍。地道嘛，就那个前日也勒说来过，都没事拿我搞文笔来提了，我看见。我那嘞面龙个嘞，不看不看嘞，这前那前龙那位普遍嘞为的那个，他没有交代谁个，他没有。都现在嘛，个把米粮米，先把个冷冷那样个再做加比了。抬头就冒来把嘞，我看见。地道就那个把空个吃到那干比不冷冷，先把个升级了，阿带龙龙没洗了吧，我看见。对的个哦，白个了的嘞。对的个了，这路看见。这那个边上钟楼的一家人，那个对选的路偏大马路，那看对向边了，有这把嘞。这那我都没迷路，都太难走了。面个来个，这那嘛弯大龙、瘦龙路，出来点那看对手了，也是样西部看见。那边嘛，这那个爸妈给我们塞呗，表姐系列的个表，老师系列老哥老哥，你走了吧呗，看见。何刚对了，这那谁的？而且那几间那边，比地多么那大偏大的包浆了，弯大龙路最叫进路了，没瘦难步。对这个人的周围 VDV 所的这楼面也没给他过看见啊，这边啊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 他那棉叶他个长得长粗大个比着，和因个只靠边端了，不能那对你路，也目前要上比着，没那路用个哑巴个拉个面。该，他才为着高高的平地沿一大笔，还那个为路绕嘞。地高下雷皮好点嘛，细点路就那地皮撇点窄，没你们为个棉叶他呢就那来敲呢，穿过穿不拉个面，找找把来个。那边没就那个着把牙里面嘞。都你嘞一看对呀，宋三比，没那说说嘛，好点脑皮对的离开呢。别人把我当着大锅边，这那看的要多少？我那个没努力不，他那这那个哎呀个努力为大家动啊路，谁弄那弄？越看越拿不看面。地方俺罗 E C C 呢，越没啥呗。这那个偷拉这俩呢，苦干的了，我看面。地道这那个站那一马步，手臂哦，一点上他的毛茬他呢，眼睛我的车在偷塞来的，看面路泥凉不泥凉不？大家嘞不见比对吧？要看面。该，地道这那马给啥罗比比？努力没，哎你也比偏不？这一家来了，他妈没洗澡啊！叫有的也路边来人嘞，路没灯啊，这些偏嘛所谓那的叫叫，叫他忙着嘛，路塞路边，你那也得了我个命。路里头嘛，高音机个拉个里头要干，免他路进来路就那个阿伯，哪里在搞作业嘛？来提看看伢罗阿伯个命，干他阿伯，阿伯如果就那个也是会搞路，靠近来靠家阿伯，就那是一天嘛罗，哥哥哥，这伢人家带，扫码点的都个都点实验毕业的，路条路边有啥吧嘞？干，比阿伯个命。这那肉嘛，大大家一岁把文章为搞拉到头白地过，谁阿他当做哪套你家一个，自家送到看那边，把他看嘛没表那边，生了眼毛个几年家的，
adangli jado kama usan shaga. Data, chok chonya lighte lasago, layure lua, padu levia. Dataka, pionyelia. Go jango da, pioca marili, tumia jango, chono biolo, madobabu mate. Goluko, doka, pilu, domado, kamiabe senajibaro. Data, chono lu, madolabia. Hansiaje. Usan sha, lai lai lele, amuyapin. Dobabirebia, tegego, dobabire. Gombe. Kai, searu, kaisale, pibi. A muset and nimabe, seago, tati, tete, and tai omabe. Dido dreno di lugo, tangi jo natao mapime. Tone of son of miadi. Agenda are tones and die, chonon tabo, season nejaya. Janone usan sharo di, ne indu bianke jali. Usan sha y shenlin jamia. Tatakai amuma, se se si yam, maluro, a janta hoop pipo gay. Play ya shi miadi. ဒါတကအားထုံးစံအတိုင်းထောင်းကြီးကျုံနဲ့ပို့ထားလိုက်ရာနောင်နေနက်နက်သူ၏အခန်းတကားကိုဖွင့်ကြည့်တော့ထောင်းရရှိသည်ကျမ်းပေါ်တွင်မောက်လျက်လဲနေသောဒါတကဤအလောင်းကိုတွေ့မြင်ကြရလေ၏အလောင်း၏ဥကောင်းအနီးတွင်လည်းတွေ့မြင်အိုင်ထုံးနေသည်ကိုတွေ့မြင်ကြရလေ၏အလောင်းကိုစစ်ဆေးတော့အခါနှလုံးသားပေါက်ကွဲသောယောဂါနှင့်တေဆုံးကြောင်းဆရာဝန်ကထွက်ဆိုသည်ဖြင့်ဆရာဝန်၏စကားနှင့်ယခင်ဒါတကဤစကားများမှာ
chali mepio. Chano, pajao nebya. Turo ga di mune pata bi turo ko turo cho jabo miole ni jare bya. Turo ga di muma pahamya sansao nang jalo le bya. Loka ji ga te kata gala ko te ma. Tage sansao nai na ma sansao nai na di rao yem jibu bya. Sansao nai ne lo lu ting ao lo na yin bida bhe. Chau po ro jina pare li. Di mu gale yo yo gale ne toto kao ne cha di palo mo. Toto gale nyang zaya bide bya. Chano, an oza bhe. Di mu la bya yo yo gale. Yole take yole mube, ya. Pama tweetu ya ya, delau jida maloya bene. Tonya doing let them be on pananjiha, yole mu mobe balevia. Dilo sorole ho by eli. Sound out loma, ye jidaga bale soro. Now be an lambi, since I tapu lurebia. Pelu now be an lana lebia. Dilobia. Pipon, biabon, a john diago, piopia lie. She balu, pilla, lame sore, a jodiago. Ludia ma say out loha, piogon, piona, and jolly mebia. Dodole, now so pipolare, a judiago, piopia laione, mula yin pipon, piabon, a john diago, singing dredo nine lumiogaro, deama deo, tatama deo, popo lime, lo chomotimbo. Taro holy me. Home da hoyare, shepo, senzarane, naupian senzaraha, senzanyan, a dudu lura bebia. Dodole, naupian senzar de luga, pajon shani dale, soro, a lady jimishijabubia. Yamabi ma di nigo, senichaja, di twintare lua. Kane a tipian, jodia where she did a mate. She jalo, she and le, jodopia, madrebu debu. Chano. Chano le camialo ludo, madrebu debambia, she may lule, matemabu. Joga, do the bata, pomo, nyanji de, ludo, masolo babu. Dodole, camialo luzuga, legion, lo matabu, ya. Legion, a common lemadibabu, camia. Tata, demu, jan, and a shen like jaw, zubia, dilobia. Joga, ingo, shoes, like dora, jose tema, hoa, diha, tan, ya, bama, matabu. Say tema, shinshinji, jo, like dora. Kamia, di, and I, jo, do, chijin, when doa jaro. Shoes, when ega, lango, did this as a joji de. Jiro ga, yatabin ya, chiari, jo, duyari. Kamiaru, miasi maro, chiari ga, shopuan, ima poli. Chia, kambo, the main legend, hare, jo, miasi maro, palati, ya, chiari, pin. Luna, ya, chia, uba, jo, duyari. Ari, chia, nakuboma. Palichiariga, tatan, nintajarago, mino. Ojea nakuga yen. Palidia chiaga, nomba yajan, tin shari. Chia nakumale, takuga, lanjere, takuga, nene sede. Chere chiaga, kalapanachia. Say say chiaga, now be panachia, pite. Daja, kalapanane luga, yagmime. Now be panane luga, katai piame. Dane, a cane yalu along with me, no, allow my now be panane drinio. Dido, kalapanane chiago, where jodo so namu lurore. Long with G. Libiano, Mianataga, Kamiamine at I, Pay Mia Josia Gondle, Juyo Nina Tede Luma, Dimianatamu Maduya Bubia, Taja Amugale Lutamu, Tade Lugale, Kalapanan, Yakami Mienzura, Jodo Tiao. Along in Nakango, Jo Nanji or Chensoso Nana Yari, Taya Lemetriabu, Taja, a say Jubi Taja, Tin Shabiano. Ludiaga Diago, a say Itinjui Tatesura, Kamiaru, Majabu Bime, a Judasano Mahobubia, Rashabi Matamu, Bien de Matamu.
tren sa de ma chou phat ya bu de nan sat ba bi bya nei ong le nau go ta kha ba lo yue jet ne tat de le song san bian lo lu ya chin lo ma hou chang tin sha tha nin lo nai ngai yi la mai ma mu la lo sin sa se ma lat so twe ya bian lo mai ma mu phit chang tin sha bian yo bya a khan go chou de de cha cha chi do be ri sa lait do lat de she ra do twe ya bian na ma hou la bi lo တခါသေးသူမှတန်ရာမရှိပဲသွေးခတ်တွေတွေ့ရပြန်တော့ဧကနာတတ်တဲ့လူရဲ့သွေးပဲသို့တော့သူ့မှာတန်ရာရလို့သွေးထက်တန်ရဖြစ်ရင်လေသူ့လက်ထဲမှာလက်နက်ရှိရမယ်ဒွေလုံးတပ်ပုတ်ရာတွေလည်းတွေ့ရမယ်ဒီလိုမတွေ့ရတဲ့အတွက်သူ့ဘာသူအလျောက်ထွက်ချင်းဖြစ်ရမယ်သို့တော့ဘက်နဲ့ကြောင်သူ့ဘာသူအလျောက်ထွက်နိုင်မလဲစဉ်းစားပြန်တော့သွေးအမတန်ဆူတဲ့လူများအပြင်းအထန်တုံ့လှုပ်ရင်နှာခေါင်းသွေးကသွေးယိုနိုင်တယ်သွေးယိုလောက်အောင်သွေးဆူသူဖြစ်ရင်လေသူ့မျက်နှာဟာရဲရဲနီနေရမယ်ဒီလိုကိုဗျနောက်ဆုံးမှာဒီအချက်လဲမှန်ကြောင်းခမရတွေ့ရပြီခမရကြီးနဲ့ရိုက်တာကဘယ်နဲ့လဲဝေတကဆိုတဲ့လူဟာမိမအမှုနဲ့ပတ်သက်ပြီးညှိုးသူရံပတ်များရှိသလားလို့ပါတလိပုတ္တရနယ်ကိုတန်ကျိုးရိုက်မိတော့ဒါတကဆိုတဲ့လူနဲ့အမျက်ကျဘူးကြောင့်ပြန်ရိုက်လိုက်တာကိုဗျဟိနကစီမှာတွေ့တဲ့ကျင်းနှံတစ်ဆောင်မှာလဲ DDK ဟာရိုးရရလိုက်သွားပြီလို့ဆိုမဟုတ်လားအဲ့ဒါသူတို့မှာထားခဲ့တဲ့လူတယောက်ကဒါတကလိုက်သွားကြောင်းကျင်းနှံနဲ့တတိပေးခြင်းပေါ့ဗျရထားမောင်းတဲ့လူမှခမရဖက်နဲ့တည်တယ်လေဗျဒီလိုဗျနှစ်ယောက်အိမ်ထဲဝင်နေလို့မြင်းအထရက်ထားတော့မြင်းကလမ်းဘေးနဲ့နဲ့ဖဲ့ပြီးလမ်းပေါ်ကမျက်ပင်ကလေးတွေကိုလှမ်းဟတ်တာနဲ့ရထားဘင်းရတွေကချော်နေတာကြုံမြင်ရတယ်တကယ်လို့မြင်းပေါ်မှာလူသောရှိလို့ရှိရင်မြင်းကိုဒီလိုဘဲတော့လှုပ်စိမ့်လိမ့်မလဲဗျဒီပြင်တကြောင်ကလည်းဘသူမဆိုးလူတစ်ယောက်လုံးကိုတေးအောင်တတ်နေတော့မြင်းရထားမောင်းသမားမြင်းအောင်ဘဲတော့လှုပ်မှာလဲဗျဒီပြင်တကြောင်ကလည်းလူတယောက်နောက်ကိုတယောက်ကလိုက်နေလို့ရှိရင်မြင်းအထားနဲ့မောင်းလိုက်တဲ့အလုပ်တော့ဗမာကောင်းတာရှိအောင်မလဲဒါကြောင့်ကျုပ်ကမြင်းအထားမောင်းတဲ့လူထဲကဖြစ်ရမယ်လို့တွေးတာကိုဗျထိုအခေတ်ခါကတိုက်စီများရန်ကုန်တွင်အလွန်နေပါသည်ကျွန်တော်လူတယောက်ပြင်နောက်ထပ်တယောက်ထပ်ပြီးမတည်အောင်ခမရမတတ်နိုင်ဘူးလားဗျဘဲနဲ့ကျုပ်တက်နိုင်ပါလေဗျဒဲလွန်စားမှမဆုံတဆုံနောက်တရအတွင်သူတက်တာကျုပ်ကာကွယ်နိုင်ရင်တကြားဖြစ်ပြီလက်ဖေးရင်နဲ့ဖြောတော့လိုက်အောင်ရှိတော့မပေါ့ဗျမေးမဲ့သာမေးရကျွန်တော်တော့ကျင်းနဲ့လာပါပြီရင်းလဲရှင်းပြက်လဲပြက်သားပါပြီလေဗျခမရအကြောင်းတွေပြည်သူပြည်သားတွေသိအောင်ဝိထုလုပ်ပြီးရေးအောင်မယ်ဗျခမရသဘောပါလေဒါထက်ဒီနေ့ရန်ကုန်ဂေးဆက်မြင်ပြီလားပြောအင်္ဂလိပ်သတင်းစာပြီးပြီးအစိုးရအမှုထမ်းကိုမြောက်ပင်ရေးသားထားလိုက်တာဖတ်ကြည့်စမ်းကျွန်တော်ဒီသတင်းစာကိုလှမ်းယူဖတ်ကြည့်ရအောက်ပါအတိုင်းအဓိပ္ပာယ်အတိုင်းတွေ့ရလိမ့်ဤမစ္စတာဝေတကနဲ့ဟိနကတို့အားတပ်ဖြတ်မှုနဲ့ဖမ်းဆီးထားသောတရကံဒါတကဆိုသူတေဆုံးသွားသည့်အတွက်စိတ်ပါဝင်စားဖွယ်ရာကောင်းသည့်အမှုတစ်ခုလက်လွတ်သွားကြောင်းအမှုဖြစ်ပွားပုံမှာမိမမှုနှင့်ပတ်သက်သည်ဟုသိကြရကြောင်းဤအမှုတွင်အစိုးရဆောင်တော်မောင်တန်းတင်နှင့်မောင်အောင်ဖေတို့ဆောင်ရွက်ပုံကိုမှတ်တမ်းတင်ထိုက်ပြီးကြောင်းတရကံကိုမောင်ဆန်ရှားဆိုသူလူတယောက်နေအိမ်တွင်ဖမ်းဆီးရမိသည်ဆိုရာရင်းမောင်ဆန်ရှားကိုယ်တိုင်လည်းဆောင်တော်ချင်းပညာကိုလေ့လာစည်းပူးနေသည်ဆိုသောကြောင့်မောင်အောင်ဖိန်နဲ့မောင်တန်းတင်တို့ကဲ့သို့ဇရာကောင်းများ၏တပည့်ပီပီမကြာမီတွင်ထိုးသူသည်အစိုးရစုံတော်ကလေးတအူဖြစ်လာ၍ဇရာများနီးသူကြော်သောထင်ရှားလာလိမ့်မည်ဟုကျွန်ုပ်တို့မျှော်လင့်ကြောင်းမောင်တန်းတင်နှင့်မောင်အောင်ဖိန်တို့မှမူဤများလောက်နက်နဲခတ်ခဲသောအမှုကိုပေါ်ပေါက်အောင်စုံစောက်ကြနိုင်သည့်အတွက်အထက်အရာရှိများကတနည်းနည်းအားဖြင့်ချီးမြှင့်ထိုက်ပါပေကြောင်းသာသည့်ဖြင့်ဖတ်ရှုလေရကဂိုင်းဇရာကြီးဘယ်နဲ့ရှိသလဲဒါကြောင့်ကြုတ်ပြောတယ်မဟုတ်ဘူးလားမခံနိုင်ဘူးဗျာခမားကျေနပ်ပေမဲ့ကျွန်တော်မကျေနပ်နိုင်ဘူးအစိုးရအရာရှိတွေကဘလို့ထင်နေကျွန်တော်တော့ဒိုင်းပြည်ကတည်ရအောင်မှန်တဲ့အတိုင်းထုတ်ပေါ်ပြီးရေးတော်မယ်ဗျာခမားသဘောပါလीဆရာကြီးရွှေဦးတော်ရေးသားထားတဲ့ Boundary Land လူတက်မှုဒုတိယပိုင်းနဲ့ဇက်သိမ်းပိုင်းကိုဖတ်လို့ပြီးပါပြီအားလုံးလည်းညပုံမြင် Channel ကို Follow and Subscribe လုပ်ထားကြဖို့မမေ့ပါနဲ့အားလုံးလည်းနောက်ထပ်ပုံမြင်တွေမှာပြန်တွေ့ကြပါမယ်